မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟတ်ဇ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။မတ်လ17ရက်နေ့တနင်္လာနေ့ညဘက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မကတော့မှုပါဒီကနေ့ညနားဆင်ရမယ့်အစီအစဉ်တွေကတော့စစ်ကောင်စီထိန်းချုပ်ထားနိုင်တဲ့မြို့တွေမှာတက္ကသိုလ်ဝန်ထမ်းစာမေးပွဲတွေကျင်းပနေတဲ့တဲ့နဲ့အတူစစ်မှုထမ်းဟောင်းတွေကိုတာဝန်ပြန်လည်ထမ်းဆောင်ခိုင်းဖို့ဤဥပဒေတွေစစ်ကောင်စီထုတ်ပြန်တဲ့အကြောင်းတွေကိုနားဆင်ရမှာပါ။နိုင်ငံတကာဘက်မှာတော့ဂါဇာယာယီစစ်ကံတိဆောက်ပေးမဲ့ကန်စစ်သင်္ဘောထွက်ခွာတဲ့တဲ့အပအဝင်ရုရှားနဲ့ဆီဆက်ရေးပုံရဟန်းမဲတိုက်တွန်းချက်ယူကရိန်းဝေဖန်ထုတ်ပြန်တဲ့တဲ့တွေကိုနားဆင်ရမှာပါ။အဲဒီနောက်မှာတော့ပြည်တွင်းသတင်းလောဆွစ်ဇာလန်နိုင်ငံရဲ့ Federal စနစ်အကြောင်းနဲ့အပတ်စဉ်ကဏ္ဍဖြစ်တဲ့မြစီမ Editorial Talk အစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးပါတော့မယ်။မင်္ဂလာပါပြည်ရင်းသင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်လင်းထပ်ပါကင်းပြည်နယ်မြောက်ဝတီမြို့နယ်တင်ငန်းညီနောင်မှာစစ်ကောင်စီတပ်ကလေကြောင်းပစ်ခတ်မှုအပြင်းထန်ပြုလုပ်နေတာကြောင့်တော်လိုင်းတပ်ဖွဲ့တွေစီကနေပြီးတော့သိရပါဗျ။စစ်ကောင်စီတပ်ဟာကင်းအမျိုးသားအစည်းအရုံးတပ်မ6နဲ့ခွန်ထိစပ်နယ်မြေဖြစ်တဲ့တင်ငန်းညီနောင်နယ်မြေမှာရှိတဲ့ခမာရ395ချီမြန်တပ်ရင်းနဲ့တင်ငန်းညီနောင်ရဲစခန်းတို့ကိုမတ်လ10ရက်နေ့နဲ့9ရက်နေ့တွေမှာလက်လွတ်ခဲ့ရပြီးတဲ့နောက်အခုခါမှလေကြောင်းတိုက်ခိုက်မှုတွေအပြင်းထန်လှုပ်လာတာဖြစ်ပါတယ်စစ်ကောင်စီတပ်ဟာတိုက်လေရင်တွေတိုက်ခိုက်ရေးရဟင်တွေအပြင်ဝိုင်းတွဲမျိုးစားထောက်ပို့လေရင်ကိုအသုံးပြုပြီးတော့မော်တာကြီးလက်နက်ကြီးတွေနဲ့ပစ်ချတာတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်လက်လွတ်လိုက်ရတဲ့ခမာရ395ချီမြန်တရင်အနီးမှာရှိတဲ့တာဝါတိုင်ကုန်းကိုစစ်ကောင်စီတပ်ကပြန်လည်ထိုးစစ်ဆင်နေတဲ့အတွက်တိုက်ပွဲပြင်းထန်နေတယ်လို့တော်လိုင်းရဲဘော်တွေစီကနေပြီးတော့သိရပါတယ်စစ်ကောင်စီတပ်ရဲ့လေကြောင်းပစ်ကူလက်နက်ကြီးပစ်ကူတွေကြောင့်တင်ငန်းညီနောင်ကျေးရွာနဲ့အနီးဝန်းကျင်မှာရှိတဲ့ကျေးရွာတွေကနေအိမ်တွေမီးလောင်ပျက်စီးခဲ့ပြီးတော့အရက်သား၈ဦးသေဆုံးက20ကျော်ထိခိုက်ဒဏ်ရရှိခဲ့တယ်လို့သိရပါတယ်။တင်ငန်းညီနောင်တိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကဗျူဟာမှုအပါအဝင်အရာရှိအချို့သေဆုံးခဲ့ပြီးတော့တော်လိုင်းပူအောင်တပ်ဖွဲ့တွေဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိနေတယ်လို့သိရပါတယ်။ခမာယာ395တပ်ရင်းနဲ့တင်ငန်းညီနောင်ရဲစခန်းကလက်နက်ခဲယံအများပြားသိမ်းပိုက်ရရှိတဲ့အခြေအနေကိုတော်လိုင်းပောင်းတပ်ဖွဲ့တွေကတရားဝင်ထုတ်ပြန်ထားတာမရှိပေမဲ့စစ်ကောင်စီတပ်ဘက်ကလည်းသတင်းထုတ်ပြန်ထားတာမရှိသေးပါဘူးခမာယာ395တပ်ရင်းနဲ့တင်ငန်းညီနောင်ရဲစခန်းကလက်နက်ခဲယံအများပြားသိမ်းပိုက်ရရှိတဲ့အခြေအနေကိုတော်လိုင်းပောင်းတပ်ဖွဲ့တွေကတရားဝင်ထုတ်ပြန်ထားတာမရှိသလိုစစ်ကောင်စီတပ်ဘက်ကလည်းသတင်းထုတ်ပြန်ထားတာမရှိသေးပါဘူးအဲ့ဒီတိုက်ပွဲကြောင့်ရက်သားပြည်သူတပေါင်းကျော်ဘေးလွယာကိုထွက်ပြေးတင်းရှောင်နေကြပါတယ်။စစ်ရေးတင်းမာနေတဲ့မြို့ကြီးတွေအပါအဝင်စစ်ကောင်စီနယ်မြေထိန်းချုပ်ထားတဲ့မြို့ကြီးတွေမှာစစ်ကောင်စီပညာရေးဝန်ကြီးဌာနကတက္ကသိုလ်ဝန်ထမ်းစာမေးပွဲတွေကိုဒီကနေ့ကစလို့ကျင်းပနေပါတယ်။ရန်ကုန်နေပြည်တော်မြို့ကြီးတွေအပါအဝင်စစ်ရေးတင်းမာနေတဲ့ကရင်ပြည်နယ်မြဝတီမြို့ရခိုင်ပြည်နယ်စစ်တွေမြို့နယ်တောင်ကုန်းမှာတက္ကသိုလ်ဝန်စာမေးပွဲကျင်းပနေတယ်လို့သိရပါတယ်။နောက်ပဲခူးတိုင်းတဲမှာဆိုရင်စစ်ကောင်စီထိန်းချုပ်ထားနိုင်တဲ့ပဲခူးတိုင်းအနောက်ချမ်းကနတ်တလင်း၊တဲကုန်း၊တာယာဝတီ၊မိုးညိုမြို့နယ်တွေမကွေးတိုင်းတဲကစင်ပောင်ဝဲမြို့နယ်အေယော်ဒီတိုင်းတဲကပသိမ်၊ကြန့်ခင်းမြောက်မြောက်ကျုံပြောမြို့နယ်တွေရှမ်းအရှိကကျိုင်းတုံနဲ့မိုင်းယံဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းတွေကမမန်းမြို့နယ်တို့မှာစာမေးပွဲတွေကျင်းပနေတယ်လို့စစ်ကောင်စီလက်အောက်နိုင်ငံပိုင်းရုပ်သံကနေသတင်းထုတ်ပြန်ထားပါတယ်။တက္ကသိုလ်ဝင်စာမေးပွဲကိုမတ်လ17ရက်ကနေ19ရက်ထိကျင်းပမယ်လို့စစ်ကောင်စီလက်အောက်စာစစ်ဌာနကကြေညာထားပါတယ်ရှင်။စစ်ကောင်စီကိုလေရင်စီဖြတ်တောက်ပြီးကဘာလုံးဆိုင်ရာလူလူလှုပ်ရှားမှုစတင်တာနဲ့ပတ်သက်ပြီးအသေးစိတ်ကိုမစီမတင်တော့ကိုရဲကြီးကပြောပြပေးမှာပါ။နားဆင်ပါခင်ဗျာ။နိုင်ငံအနှံ့
လေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတဲ့စစ်ကောင်စီရဲ့လုပ်ရက်ကိုရပ်တန့်နိုင်ဖို့နိုင်ငံတကာအစိုးရများမှလေရင်စီတင်ပို့ရောင်းချမှုကိုတားဆီးပိတ်ဆို့ရေးကမ္ဘာလုံးဆိုင်ရာလူထုလှုပ်ရှားမှုကိုမတ်လ10ရက်မှစတင်လိုက်ကြောင်းသွေးစွန့်ငွေဖြတ်တောက်ရေးအဖွဲ့ကအတည်ပြုကြေညာလိုက်ပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအရက်သားတွေကိုထိခိုက်စေတဲ့အတွက်ဆိုပြီးစစ်ကောင်စီကိုလေရင်စီဖြတ်တောက်ရေး3ရက်တာလှုပ်ရှားမှုတရက်ကိုလှုပ်ဆောင်နေခြင်းဖြစ်တယ်လို့ဆိုပါတယ်လေကြောင်းတိုက်ခိုက်တာတွေကြောင့်အပြစ်မဲ့ကလေးငယ်တွေ၊ကိုဝင်ဆောင်အမျိုးသမီးတွေ၊တက်ကြီးရွယ်ဦးတွေအပါအဝင်ပြည်သူလူထုတွေထိခိုက်သေးဆုံးခဲ့ပြီးအိုးအိမ်စီးဆင်းတွေပျက်စီးဆုံးရှုံးနေတာကိုကာကွယ်ဖို့နဲ့လေကြောင်းတိုက်ခိုက်တာတွေကိုအများဆုံးရပ်တန့်ဖို့ကြိုးစားတာဖြစ်တယ်လို့လေရင်စီဖြတ်တောက်ရေးလှုပ်ရှားမှုကိုဦးဆောင်တဲ့သွေးစွန့်ငွေဖြတ်တောက်ရေးလှုပ်ရှားမှုအဖွဲ့ Blood Money Campaign ကထုတ်ပြန်ကြေညာထားပါတယ်တော်လိုင်းအင်အားစုများအနေနဲ့လည်းမြေပြင်စစ်ဆင်ရေးအသာစီးရထိန်းချုပ်နယ်မြေများပုံမှုချဲ့ထွင်နိုင်ပြီးပြည်သူများအတွက်လွတ်မြောက်နယ်မြေများပုံမှုဖြစ်ပေါ်လာစေရန်အတားအဆီးဖြစ်နေတာမှလည်းစေအုပ်စုရဲ့လေကြောင်းရန်ကြောင်းပင်ဖြစ်ကြောင်း Black Money Campaign အဖွဲ့ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။လေရင်စီဖြတ်တောက်ရေးလူထုလှုပ်ရှားမှုအဖြစ်ပြည်သူတွေရဲ့သဘောဆန္ဒကိုဖော်ပြထားတဲ့တပ်ပုံ၊စာ၊လက်မှတ်ရေးထိုးထားတာတွေကိုစုဆောင်ပြီးစစ်ကောင်စီကိုလေရင်စီရောင်းချနေတဲ့ American, UK, EU နဲ့ ASEAN စတဲ့နိုင်ငံတကာအစိုးရတွေနဲ့လေရင်စီတည်ဆောင်လာတဲ့သင်္ဘောတွေကိုရေချောင်းအာမခံပေးနေတဲ့ရေချောင်းအာမခံကုမ္ပဏီတွေကိုပေးပို့သွားမှာဖြစ်ပါတယ်။အခုလှုပ်ရှားမှုမှာအင်ကြီးအဖြူဝစ်ဆင်ပြီးစက်ကူအဖြူပေါ်မှာအမေရိကန်၊အင်္ဂလန်၊ဥရောပနိုင်ငံတွေကလေရင်စီတင်ပို့နေတာတွေကိုပိတ်ပေးဖို့လောင်စာစီပို့ဆောင်ရေးရေချောင်းအာမခံကြေးတွေကိုဖြတ်တောက်ပေးဖို့ဒီလိုစာတန်းတွေကိုရေးသားပြီးဓာတ်ပုံရိုက်တင်ကြတာပါ။အမေရိကန်၊အင်္ဂလန်၊တရုတ်၊ဥရောပ၊ရုရှားထိုင်း၊စင်ကာပူ၊အိန္ဒိယစတဲ့နိုင်ငံတွေကကုမ္ပဏီတွေဟာရန်ကုန်တိလဝါစိတ်ကန်းအရောက်စီရီကိုပို့ဆောင်ပေးနေတယ်လို့သွေးစွန့်ငွေအဖွဲ့ Blood Money ကထုတ်ပြန်ထားပါတယ်။မလေးရှားနဲ့ဗီယက်နမ်ကလည်းအလားတူရောင်းချကြပါတယ်။ Jet A1 အမျိုးအစားလေယာဉ်စီရီကိုတိလဝါစိတ်ကန်းမှာပဲတူလောင်ထားတယ်လို့ပြောကြားထားပါတယ်။ဒီလေယာဉ်စီရီကိုရောင်းချနေတဲ့ Petro China, Exxon Mobil, Chevron, Thai Oil ဒီကုမ္ပဏီတွေကအကျိုးအမြတ်ထက်လူသားချင်းစာနာမှုဘက်ကိုပို့ပြီးအလေးထားတင်တယ်လို့သွေးစွန့်ငွေတိုက်ဖြတ်ရေးလှုပ်ရှားသူတွေကပြောပါတယ်။သွေးစွန့်ငွေဖြတ်တောက်ရေးလှုပ်ရှားမှုအဖွဲ့ဟာစစ်ကောင်စီရရှိနေတဲ့ရေနံနဲ့တဘာဝဓာတ်ငွေကဝင်ငွေကိုဖြတ်တောက်ဖို့တန်ယုံတွေမှာအခွန်မဆောင်ကြဘူးလဲတိုက်တွန်းနေပါတယ်။စစ်ကောင်စီဟာ2021ခုနှစ်နောက်ပိုင်းမှာလေကြောင်းတိုက်ခိုက်မှုပေါင်း1650ကြော်ပြုလုပ်ခဲ့ပြီးအရက်သား1000ကြော်သေဆုံးခဲ့တယ်လို့ညံအလင်းသစ်သုတေသနအဖွဲ့ကထုတ်ပြန်ထားပါတယ်။လူပေါင်း900ကျော်ထိခိုက်ခဲ့ကြောင်းလဲသုတေသနအဖွဲ့အစည်းတွေကထုတ်ပြန်ထားကြပါတယ်။ဒါအပြင်လေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့ဆေးရုံ30ရှိပြီးစာတင်ကျောင်း85ကျောင်းရှိတယ်လို့သိရပါတယ်။စစ်မှုရဟောင်းတွေကိုတာဝန်ပြန်လဲထမ်းဆောင်ခိုင်းဖို့အတွက်အရန်တပ်ဖွဲ့ဤဥပဒေတွေကိုရေးဆွဲပြီးဖြစ်ကြောင်းစစ်ကောင်စီကမတ်လ10ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။နေဥပဒေတွေမှာအခန်း9ခန်းနေဥပဒေအပိုက်ပေါင်း28ပိုင်းနောက်ဆက်တွဲပုံစံ10ခုနဲ့ဖော်ပြထားပြီးအမည်နဲ့အထိပ္ပယ်ဖွင့်ဆိုချက်တွေအရန်တပ်ဖွဲ့ဝင်စစ်မှုထမ်းဖို့ကာလအရန်တပ်ဖွဲ့ဝင်စင့်ခေါ်ရေးအဖွဲ့အစင်းစင့်ဖွဲ့စည်းခြင်းနဲ့လုပ်ငန်းတာဝန်တွေမှတ်ပုံတင်ခြင်းစစ်စစ်ချင်းနဲ့အရန်တပ်ဖွဲ့ဝင်အဖြစ်စစ်မှုထမ်းခြင်းတို့အတွက်ဆင့်ခေါ်ခြင်းစသည်တို့လေးပါဝင်ကြောင်းစစ်ကောင်စီကဖော်ပြထားပါတယ်။ဒါပေမဲ့အဲ့ဒီဤဥပဒေနဲ့ပတ်သက်ပြီးအသေးစိတ်အကြောင်းအရာတွေကိုထုတ်ပြန်ထားခြင်းမရှိသေးပါဘူး။အရင်နာဖစစ်အစိုးရလက်ထက်ကပြဋ္ဌာန်းခဲ့တဲ့အရန်တပ်ဖွဲ့ဥပဒေကိုစစ်ကောင်စီကပြီးခဲ့တဲ့ဖေဖော်ဝါရီ13ရက်နေ့မှာအသက်သွင်းခဲ့ပြီးတဲ့နောက်လက်ရှိမှာဤဥပဒေတွေကိုဆက်လက်ထုတ်ပြန်လာတာဖြစ်ပါတယ်။နေဥပဒေတွေမှာဥပဒေနဲ့မပါတဲ့ကိစ္စတွေဥပဒေမှာရှင်းလင်းဖို့လိုအပ်တဲ့ကိစ္စတွေလက်တွေ့ဆောင်ရွက်ရမယ့်လှုပ်ထုံးလုပ်နည်းတွေနဲ့လိုင်းနာမယ့်စီကံတွေကိုထည့်သွင်းရခြင်းဖြစ်ကြောင်းတရားလွှတ်တော်ရှင်နေဦးကြည်မြင့်ကပြောပါရယ်လက်ရှိမှာစစ်ကောင်စီကအရန်တပ်ဖွဲ့ဝင်စင့်ခေါ်ရေးဗဟိုအဖွဲ့ကိုကြီးရေလေးညှိနှိုင်းကွပ်ကဲရေးမှုကိုဥက္ကဋ္ဌအဖြစ်တာဝန်ယူစေပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကဖွဲ့စည်းထားပြီးဖြစ်ပါရယ်စစ်ကောင်စီကအသက်သွင်းခဲ့တဲ့အရန်တပ်ဖွဲ့ဥပဒေအရစစ်မှုထမ်းတအူးဟာစစ်မှုထမ်းခြင်းကနေနှုတ်ထွက်ခွင့်ဒါမှမဟုတ်အငိမ့်စားယူခွင့်ရရှိတဲ့နေရက်ကစပြီး9နှစ်အထိအရန်တပ်ဖွဲ့မှာစစ်မှုထမ်းဆောင်ရမှာဖြစ်ပြီးကာကွယ်ဦးစီးချုပ်ကအဆိုပါကာလထက်ကျော်လွန်ပြီးတာဝန်ပေးအပ်နိုင်ကြောင်းကိုလည်းသိရပါတယ်။ကင်းပြည်နယ်ဖားဆောင်မြို့နယ်မှာစစ်ကောင်စီကတနက်18လက်ခဲယမ်းကြီးစံတွင်
ဒရုန်းဖြတ်ကြမ်းဆက်ဆက်သွေးဆက်တွေကိုသိမ်းဆည်းရမိခဲ့တယ်လို့ KNPLF တရင်အဖွဲ့4808ကမတ်လ17ရက်နေ့မှာထုတ်ပြန်ထားပါတယ်။ဖားဆောင်တန်လွင်တရာလန်းကွာနဲ့အာယုံခံစီရီတို့မှတက်ဆွဲထားတဲ့စစ်ကောင်စီတက်စခန်းကိုမတ်လ9ရက်နေ့မနက်ပိုင်းမှာ KNY တော်လိုင်းပေါပေါင်းတက်ကတိုက်ခိုက်ပြီးတဲ့နောက်လက်နက်ခဲယမ်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့ KNY ပြည်နယ်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦးကလလတ KNPLF ထုတ်ပြန်ကြေညာသိရပါတယ်။တိုက်ပွဲအခြေအနေအသေးစိတ်ကိုတော့ဖော်ပြထားတာမရှိသေးပါဘူး။ဖားဆောင်မြို့မှာပြီးခဲ့တဲ့ဖေဖော်ဝါရီလ29ရက်နေ့ကစတင်ပြီးတော့တိုက်ပွဲတွေပြန်လည်ပြင်းထန်နေပြီးမက်စတာ9ရက်နေ့မှာဖားဆောင်မြို့မှာရဲစခန်းကိုသိမ်းပိုက်ရရှိခဲ့တယ်လို့ဒေသရင်းသတင်းဖော်ပြချက်တွေရသိရပါတယ်။ဖားဆောင်မြို့မှာရဲစခန်းသိမ်းပိုက်ခံရတာနဲ့ပတ်သက်ပြီးတော့စစ်ကောင်စီကတရားဝင်ထုတ်ပြန်ထားတာမရှိပေမဲ့လည်းစစ်ကောင်စီကိုထောက်ခံကြောင်းရေးသားဖော်ပြနေတဲ့လူမှုကွန်ရက်အကောင့်တွေမှာတော့ရဲတပ်သားမရှိတဲ့ရဲစခန်းကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းဆည်းရမိထားတယ်လို့ရေးသားထားကြပါတယ်။ဖားဆောင်မြို့ရင်းမှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးအခြေအနေအသေးစိတ်ကိုသိရှိနိုင်ဖို့ဆက်လက်စုံစမ်းနေဆဲပဲဖြစ်ပါတယ်။ဖားဆောင်မြို့မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေဆက်လက်ပြုလုပ်နေပြီးမက်စလာ3ရက်နေမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကွက်တိရက်ကွက်ဖုံကြီးချောင်းအတွင်းဘုံဒီချောင်ရောက်ပောက်ကွဲခဲ့ရာစစ်ဆောင်ပြည်သူ9ဦးကသေဆုံးခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်ကဖော်ပြထားကြပါတယ်။ဖားဆောင်မြို့နယ်မှာစစ်ကောင်စီလက်လွတ်ရတဲ့မဲဆက်မြို့နယ်နဲ့ထိစပ်နေပြီးလက်ရှိမှာဖားဆောင်မြို့ကိုအလုံးစုံသိမ်းပိုက်နိုင်ဖို့တော်လိုင်းပေါင်းတပ်ဖွဲ့တွေကကြိုးပမ်းနေကြရမှာစစ်ကောင်စီဘက်ကလည်းဖားဆောင်မြို့လက်မလွတ်ရေးအတွက်လေကြောင်းပြင်းထန်အသုံးပြုနေတယ်လို့သိရပါတယ်။လက်ရှိမှာ KNDP မှာရှိတဲ့မြို့ဆက်တမြို့အနက်မဲဆက်မြို့၊ရွာသိမ်းမြို့၊မော်ချီမြို့၊နမ်းမဲခုံမြို့၊ရှားတော်မြို့စတဲ့မြို့ငါးမြို့ကို KND တော်လိုင်းပေါင်းတပ်ဖွဲ့တွေကအလုံးစုံသိမ်းပိုက်ထားနိုင်ပြီပဲဖြစ်ပါတယ်။မလေးရှားအစိုးရကကောလင်းဗီဇာကြပြီးဖြစ်တဲ့မြန်မာအပါအဝင်နိုင်ငံသားသားလုပ်သားခေါ်ယူခွင့်ကိုမေလကုန်အထိပဲခွင့်ပြုပေးတော်မယ်လို့မလေးရှားပြည်ထရေးဝန်ကြီးကထုတ်ဖော်ပြောကြားလိုက်ပါတယ်။မလေးရှားအစိုးရကစက်ယုံအလုပ်ယုံလုပ်ငန်းဌာနတွေကနိုင်ငံသားသားအလုပ်သမားခေါ်ယူခွင့်ခွင့်ပြုချက် KSN approval ချထားပေးတာကိုမတ်လအတွင်းစတင်ရက်ဆိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။မလေးရှားနိုင်ငံမှာနိုင်ငံသားသားအလုပ်သမားခေါ်ယူဖို့ခွင့်ပြုထားတယ်KSM approval ရဲ့တက်တန်းကာလ18လအတွင်းကောလင်းဗီဇာလျှောက်ထားပြီးခေါ်ယူတာဖြစ်ပါတယ်။မြန်မာအေဂျင်စီတွေအနေနဲ့မလေးရှားအစိုးရကခွင့်ပြုပြီးသားလက်ကျန်ခေါ်စာရရှိသလောက်ပဲအလုပ်သမားတွေကိုဆေးလွတ်ပေးနေတာဖြစ်ပြီးခေါ်စာသစ်ထပ်ခွင့်ပြုပေးမှာကိုစောင့်ဆိုင်းနေကြတာလို့ဆိုပါတယ်။မလေးရှားနိုင်ငံဟာမြန်မာလုပ်သားတွေအများဆုံးသွားရောက်လုပ်ကိုင်တဲ့နိုင်ငံတွေထဲကတစ်ခုဖြစ်ပြီးလက်ရှိအချိန်ထိမြန်မာနိုင်ငံသားတိုင်းနဲ့ချီရောက်ရှိလုပ်ကိုင်နေကြတာဖြစ်ပါတယ်။မလေးရှားအစိုးရကလုပ်သားခေါ်ယူမှုကန့်သတ်ချက်တွေကြောင့်ဆီယနာသိန်းကာလာအတွင်းမြန်မာလုပ်သားတချို့ဟာထိုင်းနယ်ဇက်ကာနေတဆင်တရားမဝင်သွားရောက်တာတွေရှိခဲ့ပြီးမကြာခဏဖမ်းဆီးခံရတဲ့ဖြစ်ရပ်တွေလည်းရှိခဲ့ပါတယ်။လက်ရှိမှာမလေးရှားနိုင်ငံကတရားမဝင်နေထိုင်သူတွေကိုတတ်မှတ်ဒဏ်ကျေးပေးဆောင်ပြီးနေရပ်ပြန်ခွင့်ပြုတယ်လို့ထုတ်ပြန်ကြေညာထားပါတယ်။မြန်မာနိုင်ငံသားတွေအပါအဝင်ရွှေပြောင်းနေထိုင်သူတွေနဲ့ဒုက္ခသည်တွေကိုမလေးရှားနိုင်ငံမှာမတရားဖမ်းဆီးထိန်းသိမ်းမှုတွေရှိနေတာနဲ့ပတ်သက်ပြီးလူ့ခွင့်ရေးလှုပ်ရှားသူတွေနဲ့အာဆီယံလွှတ်တော်အမတ်တွေကလည်းဝေဖန်ထားကြပါဗျ။မလေးရှားအာဏာပိုင်တွေဟာရွှေပြောင်းနေထိုင်ကြသူတွေကိုရာဇဝတ်သားတပွဲဆက်ဆံနေပြီးလူဝင်မှုကြီးကြပ်ရေးထိန်းသိမ်းရေးစခန်းတွေမှာပြင်ပကဘာနဲ့အဆက်အသွယ်မရဘဲအချိန်တော်ကြာဖမ်းဆီးထားလေရှိတယ်လို့ HRW ဖွဲ့ရဲ့အာရှရေးရာသူတွေကပြောပါဗျ။မလေးရှားနိုင်ငံရဲ့စက်ယုံစိုက်ပျိုးရေးစောက်လုံရေးလုပ်ငန်းခွင်တွေမှာဘင်္ဂလားဒေ့ရှ်မြန်မာနဲ့နီပေါနိုင်ငံသားတွေအများအပြားအလုပ်လုပ်နေကြတာဖြစ်ပါတယ်။လုပ်ငန်းခွင်တွေကခေါင်းပုံဖြတ်မှုတွေကြောင့်ရွှေပြောင်းလုပ်သားပြဿနာကိုအစိုးရကကင်တွယ်ဖို့ရှိနေတယ်လို့မလေးရှားသတင်းတွေမှာဖော်ပြထားပါတယ်။မလေးရှားနိုင်ငံမှာအထောက်အထားမရှိသူတွေကိုအရင်နှစ်ကထက်ဖမ်းဆီးတာတွေပိုများနေတယ်လို့လည်းအကူအညီပေးနေသူတွေကပြောကြပါတယ်။ယခုနှစ်စံပိုင်းကစပြီးနိုင်ငံအတွင်းတရားဝင်ဝင်ရောက်လုပ်ကိုင်နေတဲ့မြန်မာအလုံသမားပါဝင်နိုင်ငံသားသားလုပ်သားတွေကိုအော်ပရာစီစစ်စင်ရေးခေါင်းစဉ်တက်ပြီးဖမ်းဆီးမှုတွေခက်စိတ်စိတ်ပြုလုပ်လာတာပါ1990ပြည့်နှစ်ကနေ2023ခုနှစ်ဒီဇင်ဘာလ31ရက်နေ့အထိအေဂျင်စီအစီအစဉ်မိမိအစီအစဉ်ခွင့်ပြန် PR အစီအစဉ်တွေနဲ့မလေးရှားနိုင်ငံကိုမြန်မာနိုင်ငံသားဦးရေ39,958ဦးကိုဆေးလွတ်ခဲ့တယ်လို့စစ်ကောင်စီရဲ့အလုံသမားဝင်ကြီးဌာနကထုတ်ပြန်ထားတဲ့စီးရင်တွေအရသိရပါဗျ။
နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုလင်းထန်နဲ့အတူတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးသတင်းလွှာနဲ့အတူအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုလင်းထန်ကိုနွေဦးမောင်နဲ့အတူကျွန်မမှုတို့ကပြပြသွားမှာဖြစ်ပါတယ်ရှင်။ကာဇာကမ်းမြောင်ဒေသမှာယာယီစိတ်ကန်းခုတိဆောက်ရေးအတွက်အမေရိကန်စစ်သမောတစင်ဟာမြေရေပင်လေတွေကိုထွက်ခွာသွားပါပြီ။ဒါပေမဲ့ဒီစိတ်ကန်းတိဆောက်ပြီးစီးပြီးကုညေးလုပ်ငန်းတွေကိုလုပ်နိုင်မှု2လလောက်အထိကြာနိုင်ခြေရှိတယ်လို့တာဝန်ရှိသူတွေကပြောပါရယ်။ General Francis Benzam စစ်သမောဟာ Virginia ပြည်နယ်မှာရှိတဲ့ American တပ်စခန်းကနေပြီးတော့ထွက်ခွာသွားပြီလို့အရှေ့အလယ်ပိုင်းဒေသနဲ့တောင်ပိုင်းကိုကြီးကြပ်ရတဲ့ကမ္ဘာအလယ်ပိုင်း American စစ်ကုကဲရေးဌာနကထုတ်ပြန်ခဲ့ပါရယ်။အခုဒီတိဆောက်မဲ့ယာယီစစ်ကန်းကနေအစားအစာနဲ့ဆေးဝါးအကူအညီတွေဖြန့်ဝေမှာဖြစ်ပြီးအဲ့မှာတော့အကူအညီတွေလက်နက်တွေပါမပါဆိုတာကိုအစ္စရေးစစ်တပ်ကစစ်ဆေးမှာဖြစ်ပါတယ်။ဂါဇာမှာဟာမတ်စ်တို့အာဏာရလာပြီး2009ခုနှစ်ကတည်းကဂါဇာကမ်းရိုးတန်းတစ်လျှောက်အစ္စရေးကရေတပ်နဲ့ပိတ်ထားသလိုဂါဇာမှာလည်းစိတ်ကန်းမရှိတဲ့အတွက်အကူအညီပေးရေးယာယီစစ်ကန်းတစ်ခုတိဆောက်ဖို့လိုအပ်နေတာပါ။မကြာခင်မှာတော့ဆိုက်ဘရက်ကလာနေမဲ့အကူအညီပေးရေးစပိန်သမောတစည်းလည်းလာရောက်ဖို့ရှိနေပါတယ်။အဲ့မှာပါမဲ့အစားအသောက်တန်ကြိမ်200ကိုဂါဇာကကမ်းခြေမှာချပေးနိုင်ဖို့စိတ်ခံအကြမ်းတစ်ခုကိုတိဆောက်ခဲ့ရပါတယ်။ရာမဒန်ဥပုလ္လစရံနဲ့အပြည့်ခက်ရက်စဲယူဖို့မျှော်လင့်ထားကြပေမဲ့လည်းအခုချိန်ထိနှစ်ဖက်သဘောတူညီချက်မရသေးပါဘူးခင်ဗျာ။ယူကရိန်းအနေနဲ့အလံဖြူပြဖို့တတိအင်အားရှိရမယ်ဆိုပြီးရုရှားနဲ့ဆေးစပ်ညှိနှိုင်းဖို့ပုပ်ယဟန်မင်းကြီးဖရန်စစ်ကမှတ်ချက်ပေးခဲ့တဲ့အပေါ်ယူကရိန်းဘက်ကတုံ့ပြန်ဝေဖန်ပါတယ်။ယူကရိန်းလန်တော်ဟာအဝါရောင်နဲ့အပြာရောင်ဖြစ်ပြီးဒီလန်နဲ့ပဲရှင်သန်မယ်၊တည်ဆုံးမယ်၊အောင်ပွဲရယူမယ်။ယူကရိန်းမှာအခြားအလံလွှင့်စရာမရှိဘူးလို့ယူကရိန်းနိုင်ငံသားရေးဝန်ကြီးကလူမှုကွန်ရက်ပေါ်မှာတုံ့ပြန်ခဲ့ပြီးဘယ်တော့မှလက်နက်ချမှာမဟုတ်ဘူးလို့ကြေညာလိုက်တာပါ။ပုပ်ယဟန်မင်းကြီးအနေနဲ့ကောင်းမွန်တဲ့ဘက်မှရက်တည်ပြီးစစ်ဆက်ညှိနှိုင်းရေးလို့ခေါ်တဲ့တခြားတစ်ဖက်မှမရက်ဖို့လဲယူကရိန်းနိုင်ငံသားရေးဝန်ကြီးကတိုက်တွန်းရေးသားပါတယ်။ငြိမ်းချမ်းရေးအတွက်ဆင်ဆက်မပြတ်စွန့်မတောင်းပေးတဲ့အတွက်ကျေးဇူးတင်ပြီးပုပ်ယဟန်မင်းကြီးအနေနဲ့ယူကရိန်းကိုလာရောက်လည်ပတ်ဖို့မျှော်လင့်ပါတယ်လို့ဆိုပါတယ်။ Vatican ပြောခွင့်ရသူကဖြည့်ရှင်းရမှာတော့ပုပ်ယဟန်မင်းကြီးအနေနဲ့ပြောဆိုမှုဟာယူကရိန်းတို့လက်နက်ချဖို့ဆိုတာမဟုတ်ဘဲရန်လိုမုန်းတီးမှုတွေကိုရက်စဲပြီးအပြည့်အခက်ရက်ဖို့စစ်ဆက်ညှိနှိုင်းရတဲ့တတိကိုတိုက်တွန်းတာပါလို့ဆိုပါတယ်။ပုပ်ယဟန်မင်းကြီးနဲ့ဆွစ်ဇာလန်သတင်းဌာနတခုလိုပြီးခဲ့တဲ့လမေးမြန်းခန့်အတွင်းမေးမြန်းသူကယူကရိန်းကမကထလုပ်တဲ့ငြိမ်းချမ်းရေးညှိနှိုင်းမှုကိုရည်ညွှန်းပြီးအလံဖြူစရိတ်တုံ့နှုံထားတာကိုပုပ်ယဟန်မင်းကြီးကတုံ့ပြန်မှတ်ချက်ပေးခဲ့တာလို့ Vatican ပြောခွင့်ရသူကရှင်းပါတယ်။ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားခဲ့တာပါဆက်လက်ပြီးဆွစ်ဇာလန်နိုင်ငံရဲ့ဖက်ဒရယ်စနစ်အကြောင်းနဲ့အပတ်စဉ်ကနေအဖြစ်မြူစီမအက်ဒီတိုရီယယ်ထော့အစီအစဉ်တွေကိုနားဆင်ရဖို့ရှိပါတယ်အခုကတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်ဈေးနှုန်းတွေကိုမတ်မေသူကစူးစီးတင်ဆက်ပေးမှာပါဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း3420ကျပ်ပြင်ပပေါင်စေ3650ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1589.5ကျပ်ပြည်ပရောင်လုံသားလာစာနှုန်း2569ကျပ်ပြင်ပပေါင်စေ2690ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စေ2296.6ကျပ်ပြည်ပရောင်လုံသားလာစာနှုန်း3940ကျပ်ပြင်ပပေါက်စေ3924ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စေ59.3ကျပ်ပြည်ပရောင်လုံသားလာစာနှုန်း96.5ကျပ်ပြင်ပပေါက်စေ102ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စေ446.69ကျပ်ပြန်ပပေါက်ဈေး989ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။
နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စည်း38,9500 ကျပ်ပြင်ပပေါက်စည်း34,500ကျပ်15ပိတ်တစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စည်း35,5280ကျပ်ပြင်ပပေါက်စည်း38,1500ကျပ်ပေါက်စည်းရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်သုံးစီစည်းနှုံတွေကတော့ဒီဇယ်လီတာကို2430ကျပ်ပရီမီယံဒီဇယ်လီတာကို2480ကျပ်အောက်တိန်92လီတာကို2680ကျပ်အောက်တိန်95လီတာကို2890ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစင်းလုံးတွေကတော့စောင်းစီတပိတ်တာကိုစကောင်စီတက်မှတ်စီ9215ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်ဈေးနှုန်းတွေကိုမမေသူကစူးစီးပြီးတင်ဆက်ခဲ့တာပါနောက်ထပ်အစီအစဉ်တစ်ခုအနေနဲ့သတင်းဆောင်မအစီအစဉ်ကိုပြပြပေးမှာပါကမ္ဘာအစိမ်းလန်းဆုံးတဲ့လူတအူးချင်းဝင်ငွေအမြင့်မားဆုံးနိုင်ငံတွေကတနိုင်ငံဖြစ်တဲ့ဆွစ်ဇာလန်နိုင်ငံရဲ့သူတို့ကျင့်သုံးနေတဲ့ Federation စနစ်အကြောင်းကိုဗဟုသုတရဖွဲ့တင်ဆက်ပေးပါမယ်။နားဆင်ပါရှင်။ဆွစ်ဇာလန်နိုင်ငံကို Swiss Confederation လို့ခေါ်ပြီးနိုင်ငံနာမည်ရှိမှ Confederation ဆိုတာကိုတက်ခေါ်တဲ့ကမ္ဘာပေါ်ကတခုတည်းသော Federation နိုင်ငံဖြစ်ပါတယ်။လူတအူးချင်းဝင်ငွေအရာမှအချမ်းသာဆုံးစည်းရင်းဝင်ဆွစ်ဇာလန်နိုင်ငံမှာကမ္ဘာကုလသမဂ္ဂ WTO, FIFA, ILO, ICRC အပါအဝင်နိုင်ငံတကာအဖွဲ့အစည်းပေါင်းစုံရဲ့ဌာနချုပ်တွေရုံးဆိုင်ပါတယ်။နိုင်ငံတကာအဖွဲ့အစည်းဌာနချုပ်တွေရုံးဆိုင်နေပေမဲ့ဆွစ်ဇာလန်ဟာကုလသမဂ္ဂကိုတော့ဝင်ရောက်ခြင်းမရှိဘဲဗမ်မလိုက်ဂျာနေဝါရကျင့်သုံးခဲ့ပါတယ်။အဲ့ဒီဗမ်မလိုက်ဂျာနေဝါရကြောင့်ဆွစ်ဇာလန်ဘန်တွေကနိုင်ငံတကာကပို့ပြီးယုံကြည်စိတ်ချကြတာလို့လည်းတချို့ကပြောပါတယ်။2002ခုနှစ်ကကုလသမဂ္ဂအဖွဲ့ဝင်ဖြစ်လာပါတယ်။ဒါပေမဲ့ NATO လို EU လိုနိုင်ငံတကာအဖွဲ့အစည်းတွေကိုတော့ဝင်ရောက်ခြင်းမရှိပါဘူး။လက်ရှိဆွစ်ဇာလန်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကို1999ခုနှစ်ကအတည်ပြုခဲ့တာဖြစ်လို့သက်တမ်းအားဖြင့်တူတောင်းပါသေးတယ်။1998ခုနှစ်မတိုင်မီအချိန်တုန်းကဆွစ်ဇာလန်ကန်တွန်တွေဟာတည်ချလွတ်လပ်တဲ့နိုင်ငံတွေဖြစ်ခဲ့ပြီးအခြေခံဥပဒေအစားစာချုပ်တွေချုပ်ဆိုပြီးအချင်းချင်းပူးပေါင်းဆောင်ရွက်မှုတွေလုပ်ခဲ့ကြပါတယ်။1998ခုနှစ်ကျမှအခြေခံဥပဒေတရရေးဆွဲပြီးဖက်ဒရယ်နိုင်ငံအဖြစ်ပြောင်းလဲဖွဲ့စည်းခဲ့ပါတယ်1830ခုနှစ်နောက်ပိုင်းမှာနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ခဲ့ပြီး1848ခုနှစ်မှာနောက်ထပ်အခြေခံဥပဒေတရပြဋ္ဌာန်းခဲ့ပါတယ်အဲဒီနောက်ပိုင်းမှာ1848အခြေခံဥပဒေကိုအကြိမ်ကြိမ်ပြင်ဆင်မှုတွေပြုလုပ်ခဲ့ပြီးအကြီးမားဆုံးပြင်ဆင်မှုတွေနဲ့1999ခုနှစ်ဧပြီလ18ရက်နေ့လူထုဆန္ဒခံယူပွဲနဲ့ပြည်내အများစုရဲ့ထောက်ခံမှုနဲ့အတည်ပြုခဲ့ပါတယ်။ကန်တွန်လို့ခေါ်တဲ့ပြည်내26ခုနဲ့ဆွစ်ဇာလန်နိုင်ငံကိုဖွဲ့စည်းထားပါတယ်။ပြည်내ကြီးကိုကန်တွန်လို့ခေါ်ပြီးပြည်내ငယ်တွေကိုတော့ half ကန်တွန်လို့ခေါ်ပါတယ်။ဆွစ်ဇာလန်နိုင်ငံမှာဂျာမန်၊ပြင်သစ်၊အီတလီ၊ရိုမန်၊စတဲ့တရားဝင်ဘာသာစကား၄မျိုးရှိပါတယ်။ Federal Council လို့ခေါ်တဲ့ Federal အစိုးရအဖွဲ့ဝင်ကြီး9ဦးပါဝင်ပါတယ်။ဝင်ကြီးတဦးကတနစ်စီအလှည့်ကျသမရတောင်ဝင်ထမ်းဆောင်ပါတယ်။လက်ရှိအစိုးရအဖွဲ့မှာအမျိုးသား၄ဦးနဲ့အမျိုးသမီး၃ဦးပါဝင်ပါတယ်။ဆွစ်ဇာလန်ရဲ့အစိုးရစနစ်ကို Consortium အစိုးရစနစ်လို့ခေါ်ပါတယ်။တခြား Federal နိုင်ငံတွေမှာကသမရဦးဆောင်အစိုးရ၊ Parliament Democracy အစိုးရ၊တဝက်တပြက်သမရဦးဆောင်အစိုးရတမျိုးမျိုးကိုအတွေ့ရများပြီးမဲ့ Consortium အစိုးရစနစ်ကိုတော့ဆွစ်ဇာလန်တနိုင်ငံတည်းမှာသာတွေ့ရပါတယ်။1848အခြေခံဥပဒေမှာလွတ်တော်နှစ်ရက်ဥပဒေပြုစနစ်ကိုဖော်ဆောင်ခဲ့ပါတယ်။ Council of State လို့ခေါ်တဲ့အထက်လွတ်တော်မှာအမှတ်46ဦးပါဝင်ပြီးကန်တွန်ခေါ်ပြည်내ကြီး20ကတစ်ခု2ဦးစီကိုစားပြုခွင့်ရပြီး Half Canton လို့ခေါ်တဲ့ပြည်내ငယ်6ခုကတစ်ခု2ဦးစီကိုစားပြုခွင့်ရကြပါတယ်။ပြည်သူလူထုကိုကိုစားပြုရတဲ့အောက်လွတ်တော်ကိုတော့ National Council လို့ခေါ်ပြီးအမှတ်200နဲ့ဖွဲ့စည်းထားပါတယ်။အလတော်မှာလူဦးရေများတဲ့ပြည်နယ်တွေကကိုစားပြုခွင့်များများရပြီးလူဦးရေအနည်းဆုံးပြည်နယ်တွေကတအိုးသာကိုစားပြုခွင့်ရပါတယ်။
လွှတ်တော်နိုင်ငံစလုံးကို၄နှစ်တကြိမ်လူထုကရွေးချယ်တင်မြှောက်ပါတယ်ဆွစ်ဇာလန်လွှတ်တော်တွေကို semi professionalism လို့သတ်မှတ်ပါတယ်လွှတ်တော်အမှန်နေနဲ့တာဝန်ထမ်းချိန်ဟာအလုပ်ချိန်ရဲ့60ရာခိုင်နှုန်းမြသာရှိပြီးကျန်40ရာခိုင်နှုန်းကအခြားအသက်မွေးဝမ်းကြောင်းအလုပ်တွေလောက်ကန်ခွင့်ပြုထားလို့ဖြစ်ပါတယ်ဒါဟာတခြားဒီမိုကရေစီနိုင်ငံတွေနဲ့မတူတဲ့တမူထူးခြားတဲ့စနစ်ပါလွှတ်တော်နှစ်ရက်ပူးပေါင်းအစည်းအဝေးကိုတနှစ်တစ်ခါဒီဇင်ဘာလမှာကျင်းပပြီး Federal Councilor လို့ခေါ်တဲ့ Federal အစိုးရဝန်ကြီးတွေနဲ့ပြည်ထောင်စုတရားသူကြီးတွေကိုရွေးချယ်ပါတယ်။ဒါတွေကတော့ Switzerland Federal စနစ်ထဲကထူးထူးခြားခြားမှတ်သားစရာများပဲဖြစ်ပါတယ်ရှင်။ဆွစ်ဇာလန်နိုင်ငံရဲ့ Federal စနစ်အကြောင်းကိုမှုကပြပြပေးသွားခဲ့တာပါအခုတော့အပတ်စဉ်အစီအစဉ်လေးနဲ့မြစီမ Editorial Talk အစီအစဉ်အလှပါဒီကနေ့မှာတော့ရှမ်းမြောက်အပြည့်ရက်နောက်ဆက်တွဲခေါင်းစဉ်နဲ့မြစီမသတင်းကစီမံခန့်ခွဲမှု Editor ဦးစင်ဝင်းရဲ့အမြင်တွေကိုသတင်းတောက်ဂျူးချန်ကမေးမြန်းဆွေးနွေးထားပါတယ်နားဆင်ပါရှင်ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်ရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျဒီရှမ်းမြောက်မှာပေါ့နော်ညီနောင်သုံးဖွဲ့နဲ့စစ်ကောင်စီတို့ကဒီအပြည့်ရဲ့ hiking သဘောတူစာချုပ်လက်မှတ်ထိုးပြီးတဲ့နောက်မှာဒီ TNL နဲ့ကိုကန့်တပ်တို့ကထိုးစစ်ရထားတာတလာခွဲကြော်ပြီးပေါ့နော်တလောကဒီ TNL တင်ထားတဲ့မြို့သုံးခုကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာတာနဲ့ပတ်သက်ပြီးတော့ဒီညီနောင်သုံးဖွဲ့ဘက်ကနေပြီးတော့ဒီဒါဟာဒီအပြည့်ရဲ့စာချုပ်ကိုထိခိုက်စေနိုင်တယ်ဆိုပြီးတော့ထုတ်ပြန်လာတာရှိတယ်ပေါ့နော်ဆိုတော့ဒါကဒီလိုမျိုးပေါ့နော်တိုက်ပွဲပြန်ဆနိုင်မယ်အလားအလာမျိုးရှိနိုင်လားဒီလိုမျိုးဟိုစစ်ကောင်စီကရှင်းမကြည့်နာမကြည့်လုပ်နေတယ်ဆိုလို့ရှိရင်ဘယ်လိုမျိုးဆက်ဖြစ်နိုင်မလဲရှင်နမကျော်စစ်စင်ရေး10-29ဖြစ်လာပြီတဲ့နောက်မှာမြောက်ပိုင်းမဟာမိတ်နဲ့စစ်ကောင်စီကြားပြစ်ခတ်ရစဲသဘောတူညီချက်ပေါ်လေ2024ခုနှစ်ဇန်နဝါရီလ17နေ့မှာရခဲ့တယ်အဲ့ဒါပြီးတဲ့အခါကျရှမ်းပြည်မြောက်ပိုင်းမှာဆီးရက်သွားခဲ့တယ်ဟိုက်ကန်သဘောတူညီချက်ကပြစ်ခတ်တိုက်ခိုက်မှုတွေရပ်ဆဲသွားရမယ်အဲ့ဒါကနေတဆင့်တရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းတွေပြန်ဖွင့်နိုင်ဖို့အရေးတရုတ်မြန်မာနယ်စပ်တည်ငြိမ်ရေးမြောက်ပိုင်းဒေသပြည်သူလူထုတွေစစ်ဘေးဒဏ်ပြန်လည်ထူထောင်နိုင်ရေးအတွက်ဆက်ဆွေးနွေးမယ်လို့သဘောတူခဲ့တာပဲဖြစ်တယ်သဘောကတော့လောလောဆယ်အပြည့်ရက်ပြီးတော့အပြည့်ရက်တဲ့နောက်ဆက်တွဲလက်တွေ့ကြတဲ့လုပ်ငန်းတွေကိုနောက်မှဆက်ဆွေးနွေးမယ်ဆိုတဲ့ဟာပေါ့အဲ့ဒီဟိုက်ကန်သဘောတူညီချက်နောက်ပိုင်းမှာနောက်ဆက်တွဲဆွေးနွေးပွဲတွေဆက်လုပ်တယ်မတ်လ6ရက်နေ့ထုတ်ညီနောင်သုံးဘော်ရဲ့ထုတ်ပြန်ကြေအရာဆိုရင်ဆွေးနွေးပွဲဟာလောက်တာ၄ချိန်မြောက်လုပ်ပြီးသွားပြီနောက်ဆုံးချိန်က February 29ရက်နေ့နဲ့အနေပြီးတော့မတ်လ10ရက်နေ့အထိလုပ်တယ်ဟာအဲ့တော့ရှမ်းမြောက်မှာတိုက်ပွဲတွေပြန်ဖြစ်မလားဆိုတော့မေကွန်းကိုဖြေရရင်ကျွန်တော်သုံးသပ်ချက်ကတော့ကာလတို့အတွင်းတိုက်ပွဲပြန်ဖြစ်မဲ့လက္ခဏာမတွေ့ရပါဘူးဒါပေမဲ့လည်းကိုကန့်ဒေသကလွဲရင်အပြစ်ခတ်ရက်ဆဲမှုရေရှည်တည်မြဲမဲ့အခြေအနေတော့လည်းမဟုတ်ပြန်ပါဘူး။ဘာလို့ဒါကိုပြောရလဲဆိုရင်အပြစ်ခတ်ရက်ဆဲပဲဒီနောက်မှာတိုက်ပွဲတွေပြန်ဖြစ်တယ်ဆိုတဲ့အကြောင်းဒီမှာနှစ်ပတ်စလုံးကငြိမ်းချမ်းရေးသဘောထားနောက်နယ်မြေဝေချမ်းရေးအုပ်ချုပ်ရေးစီမံရေးအပါအဝင်လက်တွေ့ကျင့်သုံးရေးဆိုင်ရာသဘောတူညီချက်တွေခိုင်ခိုင်မာမာရလားမရလားအဲ့ဒီအပေါ်မှာနှစ်ပတ်စလုံးကရောဘလောက်လိုက်နာကြလဲဆိုတာနဲ့သက်ဆိုင်နေpolitical way နဲ့ implementation level လက်တွေ့လိုက်နာမှုပေါ့နော်ညီနောင်သုံးဘောကမြို့တွေတိုင်းနဲ့စစ်တပ်စခန်းကြီးပြီးပေါင်းယာနဲ့ချီပြီးတော့တိုင်ခဲ့ကြ MNDA TNL တို့ရဲ့ကတော့အဲ့ဒီလိုမျိုးတိုင်ပြီးတဲ့အနောက်မှာသူတို့ကအနိုင်နဲ့ပိုင်ကျင်စစ်ကောင်စီကတော့လုံးဝအထိနာသွားတော့စစ်ကိုနားကျင်ဒီချိန်မှာတရုတ်ကကြားဝင်စစ်ဆက်တော့အပြစ်ခတ်ရစဲမှုဖြစ်ပေါ်လာတယ်ဆိုပါလို့ဒီသဘောတူညီချက်ကရှမ်းပြည်မြောက်ပိုင်းနဲ့ပဲသက်ဆိုင်တယ်ရခိုင်မှာအေကအဲ့ဒီနောက်ပိုင်းမှာလည်းတိုက်စစ်တွေဖတ်ဆင်နေတယ်စစ်ကောင်စီကတော့အကုန်လုံးလုံးတုပ်ပြီးတော့လှုပ်ချင်ပေမဲ့အေရဲ့သဘောထားရှမ်းမြောက်ကတသက်သူရှမ်းမြောက်မှာတိုက်တယ်ဆိုတာမဟာမိတ်ညီနောင်တွေအတွက်တိုက်ပေးတာရခိုင်နဲ့ဆိုင်နဲ့ရေးသူတီးခြားဆွေးနွေးမယ်ဆိုတဲ့ဟာဖြစ်တယ်အဲ့ဒါလို့နဲ့နော်ဒီ high gain သဘောတူညီတဲ့နောက်ပိုင်းမှာနောက်တပ်ဆွေးနွေးပွဲတွေလုပ်လို့ဂျားထဲမှာစစ်ကောင်စီက
ဆက်ဆွေးနွေးဖို့စိတ်မပါတာတွေပြခဲ့တာတော့ရှိတယ်။သဘောကတော့ तू ကပရမအရှုံးကြီးရှုံးလို့သာရောက်တဲ့နေရာမှာရက်ဆိုတဲ့သဘောလူကြည့်တဲ့နဲ့အပြစ်ခတ်ရလိုက်ရဆိုဒါပေမဲ့နေမြေလဲပေးရမယ်အခွန်ကောက်ခွင့်နေလဲပေးရမယ်ဆိုတော့မပေးချင်တော့တာဖြစ်လာ။အဲ့တော့ तू ကဘာလှုပ်လာလဲဆိုတော့ MMDA နဲ့ TNL ကိုခွဲထုတ်ဖို့ကြိုးစားသူရဲ့ view အရလဲကိုကန့်အောင်တော့လက်လွတ်လိုက်မယ်။ဒါမဲ့တအားပလောင် TNL သိမ်းထားတဲ့နေမြေတွေကိုပြန်ရအောင်လုပ်မယ်ဆိုတဲ့ဟာအဲ့သဘောဖြစ်လာ။အဲ့ဒီတော့ကိုကန့်ဒေတာရဲ့အစိုးရအသစ်ဖြစ်လာတဲ့ MMDA ကိုအစိုးရရဲ့လို့အတိမတ်ပြုလိုက်တယ်။တရားဝင်စိုးရပေါ့နော်။ဒီနယ်မြေရဲ့တရားဝင်စိုးရလို့အတိမတ်ပြုတယ်။နေဆက်ကုံတွယ်ကုံတို့အကောက်ခွန်အခွန်ကောက်ခံခွင့်ဆိုင်ရာသဘောတူညီချက်တွေကတော့ရှင်းရှင်းလင်းလင်းမဖြစ်သေးဘူး။ဒါပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်လက်တွေ့မှာတော့ MMDA ကအခွန်ရနေပြီသားဖြစ်တယ်။စစ်ကောင်စီကနောက်ပိုင်းမှာဘာလုပ်လာလဲဆိုတော့ TNL ထိမ့်ချုပ်နေမြေတွေကနမ်တူနမ်ဆန်မန်တုံတွေကိုမာရှယ်လော့ကျင်ညာတာတကယ်တမ်းအဲ့ဒီဒေသတွေမှာစစ်ကောင်စီတပ်ကမရှိတော့ဘူးအာဏာလည်းမသက်ရောက်တော့ဘူးဒါပေမဲ့ဘာလို့မာရှယ်လော့ကျင်ညာလဲဆိုရင်ဒီနယ်မြေတွေကငါနယ်မြေဆိုတဲ့သဘောဆိုပြီးတော့သူကလှုပ်ချင်တာဒါကြောင့်လည်းမြောက်ပိုင်းမဟာမိတ်ကမတ်လ6ရက်နေ့မှာကျင်ညာချက်ထုတ်တယ်ဒီမာရှယ်လော့ရှစ်အုပ်ချုပ်ရေးဥပဒေထုတ်တာဟိုင်ကန်သဘောတူညီချက်ကိုလက်တွေ့အကောင့်တဲ့ဖော်ဖို့ခက်ခဲမယ်လို့အထူးစိုးရိမ်ပါတယ်လို့သူကပြောတယ်။စကလုံးသုံးနှုန်းကြည့်လို့ရှိရင်ပြော့ပြော့ပြောင်းပြောင်းသုံးထားတာတွေ့ရတယ်။မှန်မှန်တရုတ်နှစ်သက်ကူတုန်းကပေးပို့တဲ့တဝန်လာမှာတော့မြောက်ပိုင်းညီနောင်သုံးဘွဲ့ကဒီနဂါးနှစ်မှာဆရာနာရှင်အမြင့်ပြည့်ရေးလှုပ်ဆောင်သွားမယ်ဆိုတာမျိုးထည့်ပြောထားတယ်။သဘောကတော့တော်လန်ရေးကတော့မကြက်သွားဘူး။စစ်ကောင်စီအတွက်ကတော့မြောက်ပိုင်းမဟာမိတ်တုံးဘွဲ့မှာသူ့ကိုလက်တလော့အိတ်မော်အိတ်မပြောစားမွန်စေတဲ့စူးညောင်းခလုတ်တွေကတော့ TNL နဲ့ AA လို့ပဲတွက်ပုံရတယ်။ဒါဆိုလာရှုပ်ကြသွားမှလည်းသူကကြောက်နေတာကိုခြုံပြီးပြောရလို့ရှိရင်တော့ EAO တွေကကောင်းကောင်းနားလဲတယ်။မင်းအောင်လှိုင်ရဲ့ဗမာစစ်တပ်ကအခြေအနေမပေးလို့သာအောင်ပြီးအပြစ်ခတ်တွေရက်သဘောတူညီမှုရတွေလုပ်မိမယ်သူတို့တာလာတဲ့နေ့အားရှိလာတဲ့နေ့အကုန်လုံးပြောင်းပြန်လှန်ပစ်မယ်ဆိုတာသိတယ်။အဲ့ဒီတော့သူတို့ကလည်းဒီစစ်ကောင်စီတပ်ကိုအနာမရအောင်ကိုယ့်နေရာမတိုက်ရင်တော့တခြားနေရာတွေမှာပံ့ပိုးပေးတာတွေလုပ်နေရမယ်ဆိုတဲ့သဘောကိုသူတို့သိတယ်။ UWSA ရဲ့ model က EAO တွေကြားထဲမှာအအောင်မြင်ဆုံး model လို့ပြောလို့ရတယ်။ဆက်ပြီးတော့ချုပ်ပြီးပြောရလို့ရှိရင်နောက်ပိုင်းမှာလက်တလောတိုက်ပွဲဖြစ်ဖို့နှစ်ဖက်စလုံးကစံနာမရှိဘူးသို့တော်လည်းပဲကိုကန့်ကလွယ်လို့ရှိရင်တခြားနေရာတွေဒီတအားပလောင်ရဲ့ထိန်ချုပ်တဲ့နေမျိုးကိုရဖို့စစ်ကောင်စီကစ조사ခြင်းနဲ့စိတ်ကတော့ရှိနေပါတယ်ဗျဒီရှမ်းမြောက်မှာဒီတိုက်ပွဲတွေရပ်နေပေမဲ့ပေါ့နော်ဒီကြားမှာရခိုင်ဘက်ကအေးအေးနဲ့တော့ဒီဇက်တိုက်တိုက်ပွဲတွေနေတိုင်းဖြစ်နေတာတော့ရှိတယ်အဲ့မဲ့ဒီရက်ပိုင်းမှာဒီရှမ်းမြောက်နဲ့နှီးတယ်လို့ပြောလို့ရတယ်ဒီကချင်ပေါ့နော်ကချင်ဘက်မှာလည်း KIA ကတိုးထိုးစစ်ဆင်ပြီးတော့တိုက်ပွဲတွေအရန်ဖြစ်နေတာတွေ့ရတယ်အဲ့အိမ်မှာလည်းဒီ AA ကပေါ့နော်စစ်ကူပေးတယ်လို့လည်းသတင်းတွေထွက်နေတယ်ဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ရောဆရာအနေနဲ့ဘယ်လိုသုံးသပ်မိသလဲရှင်မမျော်လင့်ထားတဲ့စစ်စင်ရေးပေါ့လေမတ်လ9ရက်နေ့မှာ KIA ဦးဆောင်ပြီးတော့ AA ပါတယ် PDF ပူပေါင်းတပ်တွေပါတယ်ပါကံပမောဗမောက်တော်ပုံရံဝိုင်းမောမြကြီးနာနော်စားတဲ့အဲ့ဒီနေရာတွေမှာစခန်းပေါင်း30ကိုတပြိုင်နဲ့ထိုးစစ်ဆင်တယ်လို့သိရထိုးစစ်ရဲ့အဓိကနေရာတွေမှာ KIO KIA ထိန်းချုပ်တာဌာနချုပ်တည်ရှိတဲ့ကချင်းတီကြာအုပ်ချုပ်တဲ့လွတ်မြောက်နေပြီလိုက်စာမျိုးနဲ့မြကြီးနာဗမောလမ်းမကြားခါရာနဲ့ဝိုင်းရဲပန်တို့စခန်းကြီးတွေပါပါတာတွေ့ရအဲ့တော့KIA ရဲ့စစ်စင်ရေးနယ်မြေတွေကလိုက်စာကိုချင်းချောက်နိုင်တဲ့အမြောက်လက်တကမ်းရှိတဲ့စစ်ကောင်စီစခန်းတွေကြောက်စိမ့်အပါဝင်စီးပွားရေးဆိုင်ရာအသက်သွေးကြောနယ်မြေနဲ့လမ်းမကြီးတွေကိုထိန်းချုပ်ဖို့အဲ့ဒီလမ်းမတွေကိုထိန်းချုပ်နိုင်မဲ့စစ်ကောင်စီရဲ့တပ်တွေစခန်းတွေကိုတိုက်လေတဲ့စခန်းကိုတိုက်တာကတော့ရှင်းပါတယ်လေပြန်တက်ရခက်အောင်လိုက်ကျက်ပေးနေတာပေါ့နော်မြကြီးနားပမော်လမ်းကြောင်းကိုကြည့်ရင်အဲ့ဒီလမ်းကြောင်းကမိုင်120ကျော်ရှိတယ်အရေးပါတဲ့ကုံတွေလက်မှတ်ဖြစ်တယ်။ဗျူဟာမောက်အရေးပါတော့စစ်ကောင်စီတပ်ဘက်ကလည်းသူ့ရဲ့အရေးပါတဲ့ဗျူဟာစခန်းတွေချတာ။ KIA ရဲ့စဉ်းစားချက်မှာရှမ်းမြောက်ကကချင်ဒေသနဲ့အညာဘက်ကို logistic corridor ပေါ့သူ့ရဲ့
ထောက်ပို့လမ်းကြောင်းဖြောင့်ဖြူးနေဖို့လမ်းဖွင့်လာမယ်သူတွတ်တွတ်ထားပုံရတယ်အဲ့တော့စကိုင်းတိုင်းကဆိုရင်ကတာဒီအရှိတ်ဘက်နဲ့တောင်ဘက်မှာဆိုရင် KIA တိမ့်ပြီးသားတဲ့မဘိန်းတို့မန်စီတို့ ਨੇ နေမြတစ်ဆက်ဆက်တွေရအောင်သူစူးစမ်းလိမ့်ဒီစစ်စင်ကြီးကအချိန်ယူပြင်ဆင်ခဲ့တာလို့ကံရပြောထားတဲ့အတွက်တိုက်ပွဲတွေဆက်ဖြစ်မဲ့အနေအထားရှိတယ်စစ်စင်ရလည်းအတန်တင့်အောင်မြင်တယ်အောင်မြင်မှုကောင်းတယ်လို့ပြောလို့ရတယ်၄ရက်အတွင်းမှာတော့ပဲစခန်း20ကျော်တိမ့်ထားပြီးဖြစ်တယ်ဒါအပြင်ဖာကန်ကဖာကန်ရဲ့ထိန်ထုတ်ရပေါ့ဝင်ပေါက်ဖြစ်တဲ့ခမာယာတစ်တစ်ကိုခြေဆိုင်တဲ့တမ်ကန်စခန်းကုန်းတတ်တဲ့စစ်ကောင်စီဘက်ကဆုတ်သွားပြီဆိုတော့အဲ့ဒီနေရာကိုကံရရလိုက်ဒါတွေအကုန်လုံးကတော့ဟိုဒီစစ်စင်ရေးမှာတော့ကံရသူ့ရဲ့နယ်မြေဒေသနဲ့သူ့ရဲ့အကျိုးစီးပွားအတွက်သူ့ရဲ့အကျိုးစီးပွားနေရာဒေသတွေကိုထိန်းချုပ်နိုင်ဖို့အလုံးစုံထိန်းချုပ်နိုင်ဖို့စူးစမ်းလာတာဖြစ်ပါတယ်ဗျ။ဟုတ်ပါဆိုတော့လေဆရာဒီရှမ်းမြောက်မှာပေါ့နော်ဒီအပြည့်ရတော့ဒီတခြားတော်လှန်ရေးဒေသတွေအထူးသဖြင့်ဒီအညာပေါ့နော်အဲ့ဒီဘက်ဒီမှာစက်ကောင်စီကပို့ပြီးတော့ဖိထားတာကိုတွေ့ရတယ်ပေါ့နော်ဒီအထူးသဖြင့်ဒီကောလန်းမြို့ပြန်ပြီးတော့လက်လွတ်လိုက်ရတာနဲ့ပတ်သက်ပြီးတော့တော်တော်လေးလဲဟိုပြောတာပြောကြတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့လေဆရာဒီလိုမျိုးရှမ်းမြောက်အပြည့်ရနောက်ဆက်တွဲအနေနဲ့ဒီတခြားဗေဒတာတွေမှာစက်ကောင်စီကပို့ပြီးတော့ဖိအားပေးနေတာမျိုးတွေရှိလဲဆရာရှမ်းမြောက်မှာအပြည့်ရသွားတဲ့အတွက်တခြားဒေသတွေမှာဖိလာနိုင်လားဆိုတော့အဲ့ဒါလည်းအလုံးစုံမမှန်အဲ့လိုတော့လည်းမဟုတ်ဘူးဒီဗျူဟာရကြည့်ရင်တော့စက်ကောင်စီဘက်ကအနေထားအရတိုင်းသားနယ်မြေတွေကသူ့ရဲ့ဗဟိုအာဏာဖြစ်တဲ့နေပြည်တော်နဲ့အလံဝေးတော့နောက်ဆုံးမတက်တာတဲ့အခြေအနေမှာပေါ့လေတိုင်းသားနယ်မြေလွတ်တာမယ်ဗမာဒေသတွေကိုသူအမာယူမယ်အောက်ဆိုးနိုင်ဖို့လုပ်မယ်ဒါကသူ့ရဲ့ရေရှည်ဖြူဟာပေါ့ဒါမဲ့လက်တလုံးမှာတော့စစ်ကောင်စီတပ်ကသူ့လူတွေအတက်အောင်လုပ်ဖို့လိုတယ်ဘာဖြစ်လို့သူကအရှုံးနေကြီးပဲဖြစ်နေတယ်နေရာတကာမှာစကန်းတွေလွတ်ရမျိုးတွေလွတ်ရအဲ့လိုမျိုးဖြစ်တော့သူ့လူတွေအတက်အောင်သူကလုတ်ပြအဲ့ဒါတော့ဘယ်နေရာတွေကသူ့အတွက်အသာရနိုင်မလဲပေါ့နော်ပျော့တဲ့target တွေပေါ့တခြားဒေသတွေဆိုင်အညာဒေသသူ့အတွက် vulnerable target ပေါ့အဲ့ဒါကြောင့်လဲဒီ calling ကိုတမန်ထိုးစစ်ဝင်နေနော်ပြန်လဲသိမ်းသွားနိုင်တော့ရှမ်းမြောက်စစ်ပွဲရပ်တော့တခြားဒေသတွေမှာသူစစ်အင်အားတွေတိုးလာတာလလပို့လာတာတွေတွေ့ရပါတယ်အဲ့ဒါတော့စကိုင်းမကွေးမန္တလေးကရင်နီတို့ဘက်ကပေါ့နော်စကိုင်းတိုင်းတွေကဆိုရင် calling ရွှေပြည်ခံပတ်ဒီမြို့တွေကိုသူတောက်လျှောက်ထိုးစစ်စင်နေနောက်ပြီးတော့တစဲရွှေဘိုတပည့်ရင်ဘုတ်တလင်မုံရွာနဲ့ရေဦးမန္တလေးတိုင်းကဆိုရင်တောင်တာနဲ့တပိတ်ချင်းမကွေးတဲ့ကမကွေးတိုင်းကဆိုရင်မြိုင်စိတ်ဖြူနဲ့နတ်မောက်နောက်ပဲခူးတိုင်းဘက်မှာဆိုရင်တောင်ကူနဲ့ဖြူမြို့နဲ့သူစစ်ကြောင်းထိုးတာတွေလက်နက်ကြီးပစ်တာတွေတွေ့ရကရီနီနဲ့ချင်းဘက်မှာလည်းစစ်ရှိန်မြင့်တက်လာတာတွေ့ရပြီးတော့ရှမ်းမြောက်ကမိုးမိတ်နောင်ချိုမုတ်ကုတ်နဲ့ရှမ်းတောင်ကဟိုးပုံးစီဆိုင်တွေမှာလည်းစီရေလှူရှားမှုတွေပို့ပြီးတော့ပြင်းထန်လာတာတွေ့ရတယ်။ဒါကစစ်ကောင်စီဘက်ကဖိတာလဲဖိဟိုဖိတာလဲဖြစ်တယ်လို့ဒေါ်လန်ရေးဘက်ကလည်းယုံထတာမျိုးတွေလည်းဖြစ်ပါတယ်။ဒါပေါ်ကတော့စစ်ကောင်စီတပ်ကိုအနာမနေရအောင်ဒေါ်လန်ရေးဘက်ကလည်းစ조사နေတာတွေ့ရပါတယ်ခင်ဗျ။ဟုတ်ကဲ့ဆရာ။ဒီနောက်တစ်ခုကပေါ့နော်ဒီ2029စစ်စင်ရေးအတွက်မှာစက်ကောင်စီလက်လွတ်လိုက်ရတဲ့မြို့တွေတော်တော်များတယ်ပေါ့နော်ဆိုတော့အဲ့ဒီစက်ကောင်စီလက်လွတ်လိုက်ရတဲ့မြို့တွေကိုအပီလက်လွတ်ပြီးတော့ပေါ့နော်သူပိုင်တဲ့ခုနဆရာပြောသလိုပဲသူပိုင်တဲ့ဒီတခြားဒေသတွေကိုပဲအပိုင်ဖိမယ်ဆိုတဲ့သဘောမျိုးရှိလားပေါ့နော်ဒါမှမဟုတ်ဒီလိုမျိုးခဏတာဟန်ပြအပြစ်ရထားပြီးတော့ဒီတခြားဒေသတွေကိုဖိမယ်ပြီးလို့ရှိရင်ဒီရှမ်းမြောက်ဘက်ကိုပြန်ပြီးတော့တိုင်မယ်ဆိုတာမျိုးတွေသွားနိုင်မလားပေါ့နော်ဒီရှမ်းမြောက်ဆိုတဲ့နေရာမှာလဲကိုကန်ရော DNL ရောနှစ်ခုစလုံးကိုပေါ့နော်စစ်ကောင်စီရဲ့ဒီစစ်အုပ်စုရဲ့သဘောဆန္ဒကတော့တတ်နိုင်လို့ရှင်တနိုင်ငံလုံးသူတို့သိင်းနေတာသိင်းပြီးတော့သူတို့ဟိုချဲ့လက်ကျင်တယ်လူပါဝကျင်တာပေါ့နော်ဒါပေမဲ့မလွဲသာတဲ့အခါကျတော့နေဆက်ဘက်ကနီးတဲ့မြို့တွေကိုလွတ်ထားရတာပေါ့အခုဒီရှမ်းမြောက်ကိုနှိုင်းရှင်ကြည့်မယ်ဆိုရင်ကိုကန့်နဲ့ TNL နေရာမှာကိုကန့်ကိုသူလွတ်ထားမယ် TNL ထိန်းချုပ်ထားတဲ့မြို့တွေကိုပြန်ရဖို့သူစူးစမ်းချင်တယ်ဒါပေမဲ့လောလောဆယ်အနေထားမှာသူဘလို့မှမတတ်တာဘူးเนาะကျွန်တော်တုံးသားချက်ကတော့မြင်သာတဲ့အနာဂတ်တစ်ခုမှာတော့မှသူပြန်ပြီးတော့တိုက်နိုင်စမ်းထိုးစစ်ဆင်နိုင်စမ်းမရှိဘူးဒါဖြစ်လို့လဲဆိုတော့ဒီစစ်ကောင်စီကရေဘူးရအပြင်
တပီလုံးဖွဲ့ပြီးတော့သူကခုခံစစ်ဆင်နေရတာအဲ့မှာမှသဆိုင်ရဒေတာလိုက်အာပြောတဲ့အဲတော်လန်ရေးတက်တည်ရှိမယ်လို့မြင်တဲ့နေရာမှာဖို့စစ်ဆင်တာပါတကယ်တော့သူ့ကြီးတက်ကတော်တော်လေးကိုနှုံးနေကြံတဲ့စစ်တီအင်အားနဲ့စစ်မြေပြင်အနေထားနဲ့ကဘလို့မှမလောက်တော့အဲ့ဒါကြောင့်လဲဒီစစ်မှုတန်းဥပဒေကပေါ်လာပြီးတော့စစ်တီတွေအသက်ဖြတ်ထပ်ဖြည့်ဖို့လုပ်တာပဲအကြံပြီးလို့ရှိရင်သူကတနိုင်ငံလုံးတိုင်းတာနဲ့တစ်နှစ်ကို6000လောက်ခေါ်မယ်ပြောထားတယ်အခုတင်တန်းကြောင်းနေလဲအဖြစ်အစင်းသင်းဖြစ်နေပြီနယူဘရီတတိယမုံချမ်းလည်းရေးဆွဲထားပြီးပြီလို့ဆိုတယ်စစ်ကောင်စီမှန်းထားတယ်လို့အလုပ်ဖြစ်မယ်ဆိုရင်သူကနောက်တန်းနဲ့အထိုင်စခန်းတွေမှာဒီလူတွေကိုထားပြီးတော့သူတို့ရဲ့ပါမနန့်ဆိုကြပေါ့နော်အများရန်ဒီတိုက်ခိုက်ရေးစစ်တီတွေကိုရှမ်းမြောက်ပါဝင်ကြံဒေသတွေကိုဖြန့်မှုတို့သူစ조사လုပ်ပါပဲလေဒါပေမဲ့ဒါကလည်းတကယ်တကယ်ကြတော့အားနှက်ချက်တွေဒီစစ်မှုတန်းဥပဒေခေါ်ပြီးတော့စစ်တီဖြည့်တယ်ဆိုတာအားနှက်ချက်တွေရှိတယ်။ဒါလဲဆိုစစ်တိုက်ချင်တဲ့သူတွေကိုတိုက်ပွဲတွေခေါ်ရတာအသားချိတ်ဆက်တဲ့ကိုလူတွေလွတ်ထွက်လာရတယ်လို့ပေါ့။တစ်ဖက်မှာလည်းတော်လန်ရေးဘက်ပေါ့မြောက်ပိုင်းမဟာမိတ်ကချင်၊ကရင်၊ကရနီချင်းဆိုတဲ့ကေသရီစီတို့ကလည်းသူကဓာတ်ရိုက်မဟာမိတ်စုပွဲမှုရှိရင်တော့လကောက်မရှိရင်တော့မဆက်ဆက်မှုတွေရှိကြအကောင်လုံးရဲ့ဘုံတူညီချက်ကတော့စစ်ကောင်စီတပ်ကိုအနာမပေးရရေလုပ်တယ်အခုပဲကြည့်လေကချင်ကဒါထိုးစစ်ကြီးဝင်တယ်နောက်ထပ်လဲစစ်မျက်နှာအသက်ပေါ်လာနိုင်တယ်စစ်ပွဲကကြာလာတာနဲ့အမျှစစ်ကောင်စီတပ်ကသူ့ရဲ့ထုတ်လို့ရတယ်ပါထိခိုက်လာလိမ့်ဒီနှစ်မှာတော့သူတိုးလာတာရှိတယ်လေတောင်းပေါ့အဲ့ဒီလေတောင်းတိုက်ခိုက်မှုကိုသူအဓိကထားပြီးတိုးလုပ်တယ်လေရင်နေဆိုတာအမျိုးစုံတွေ့ရတယ်MI-35, ATR-72, နော် Y-12, KXR အမျိုးစုံပေါ့။ထောက်ပို့ဟိုလေရင်တွေအေကိုပါတိုက်ခိုက်ရေးမှာတုံးလာတာမျိုးနော်။တဘောကတော့သူပြုံပြီးတုံးတယ်။ဒါပေမဲ့သူ့ရဲ့ထုတ်လုပ်ရေးကကျလာ။အရင်ကလိုဟိုပုံမှန်အဖြစ်သူ့ရဲ့ထုတ်လုပ်ရေးကကပ္ပဆာတွေရှိတာပေါ့။ကပ္ပဆာတွေကထုတ်လုပ်တဲ့စနစ်တကျထုတ်လုပ်မှုကကျော်နေလာပြီးတော့အမြန်လှုပ်ရတယ်ဟာ။ဥပမာအခုအသုံးများနေတဲ့ suicide drone တွေမှာဆိုရင်ဘုံသီးတွေက PVC နဲ့လုပ်တဲ့ဟာမျိုးတွေနော်နောက်သူ့မှာအနှုတ်လက္ခဏာလေးနေပြကြမှုကလည်းစိတ်လာအဲ့ဒီတော့ဒီအကြောင်းတရားတွေကြုံခြုံပြီးတော့ကြည့်လို့ရှိရင်စစ်မျက်နှာအသစ်တွေကထပ်ပေါ်လာနိုင်တယ်ဒါပေမဲ့ရှမ်းမြောက်လိုဟာမျိုးမှာတော့စစ်ကောင်စီတပ်အနေနဲ့တံပြန်ထိုးစစ်ကိုကာလာတို့မှာဝင်နိုင်မဲ့အနေထားမရှိပါဘူးဗျာဟုတ်ကဲ့ဆရာဟုတ်ဒီတစ်ပတ်ဆွေးနွေးတာကိုဒီမှာပဲရှင်းလာလိုက်ချင်ပါတယ်ဆရာပါဝင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးများတင်ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြမစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိ92မီတာ22မီတာ 13.8 မဂါဟက်ဇ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ ရစီမအဒီတိုရီယယ်တော့အစီအစဉ်ကိုနားဆင်ခဲ့ရတာပါဆက်လက်ပြီးနောက်ဆုံးအစီအစဉ်နေနဲ့တိုင်းရင်းသားဒေသတွေကတရင်တွေတိုင်းရင်းသားတွေအသံနဲ့အမြင်ကိုစူးစီးတင်ပြထားတဲ့ PNR Radio အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါရဲ့ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မတ်လ17ရက်နေ့အတန်လွင်အစီအစဉ်မျိုးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကျွန်မအမီပါဒ
ီနေ့သတင်းတွေထဲမှာတော့တိုက်ပွဲဖြစ်နေတဲ့မြောက်ရီတန်ငန်းညီနောင်စစ်ကောင်စီတပ်စခန်းနေရာကိုစစ်တပ်ကလေကြောင်းစစ်ဆင်ရေးလုပ်ပြီးတိုက်ခိုက်ပစ်ကူပေးနေစေဖြစ်ပါတယ်။ကချင်းစကိုင်းရှမ်းမြောက်ဒေသအဆက်ကတာနဲ့မဘိန်းကြားကခလာရ111စခန်းကို KIA နဲ့ပူးပေါင်းတပ်တွေကဒီကနေ့မနက်မှစတင်တိုက်ခိုက်နေပါတယ်။သတင်းလွှာရီထဲမှာတော့တိုက်ပွဲတွေပိတ်မိနေတဲ့ကချင်ပြည်ဝိုင်းမော်ကစစ်ဘေးရှောင်တွေကိုကယ်ထုတ်လာရင်ပြစ်တတ်မယ်လို့စစ်တပ်ကချိန်းချောက်ထားတဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာစစ်မှုထမ်းဟောင်းတွေကိုစစ်မှုပြန်ထမ်းဖို့ဆင့်ခေါ်နေတဲ့အကြောင်းသတင်းပေးပို့ချက်ဂရင်းနီပြည်မှာလူပြောင်းမှုတွေရှိခဲ့ရင်ဂရင်းနီရဲတပ်ဖွဲ့ KSP ကိုတိုင်ကြားနိုင်ပြီးသားတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်မြို့သားလူမျိုးရေးတပ်မတော် KNL မဟာမိတ်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့မြောက်ဒီတင်ကိုင်းရင်နောင်စစ်ကောင်စီတပ်စခန်းနေရာကိုစစ်တပ်ကလေကြောင်းစစ်ဆင်ရေးပြုလုပ်တိုက်ခိုက်ပစ်ကူပေးနေဆဲဖြစ်တယ်လို့စစ်မေပြင်းတရင်ရင်းမြစ်ကပြောပါတယ်အရင်တပတ်ကလေးကစတင်တိုက်ပွဲဖြစ်ပွားခဲ့တဲ့တင်ကိုင်းရင်နောင်စစ်ပြူဟာနဲ့လက်ရောက်ခံတပ်ရင်း၃ရင်းနေရာတွေကိုစစ်ကောင်စီလေကြောင်းက၄ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်ဒီကနေ့နာနဲ့ပိုင်းဒီတင်ကိုင်းရင်နောင်စစ်ပြူဟာစခန်းဘက်ကတိုက်ပွဲဆက်ဖြစ်နေပြီးချိန်လင်းတက်ရင်ခလာယာ295စစ်တပ်ကနေအတွဲလိုက်ပစ်သုံးဟောင်ဝင်စာအမြောက်တွေနဲ့လက်ခတ်တောင်ဖျားကုန်းနဲ့ခြေတော်ရာတောင်ဘက်တွေကိုပစ်ခတ်နေတယ်လို့ဆိုပါတယ်အဲ့လိုပစ်ခတ်တိုက်ခိုက်နေမှုတွေကြောင့်ထိုင်းမြန်မာနယ်စအနီးကဂျေးရွာဒေသခံတွေဟာရှေကုတ်ကိုတစ်ဖက်ကန်ဝမ်ဖာကြေးရွာဘက်ဆွေမျိုးမိတ်ဆွေနေအိမ်တွေပတ်မှာတင်းရှောင်နေကြပြီးမြမတီမြို့ဘက်ချမ်းကိုလည်းလူဦးရေ4000နီးပါးထိရောက်ရှိလာတယ်လို့မြမတီရက်ဖက်စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်စကိုင်းကချင်နဲ့ရှမ်းမြောက်အဆက်ကတာမျိုးနယ်နဲ့မဘိန်းမျိုးကြားကစစ်ကောင်စီရဲ့ခလာရ111စခန်းကိုဒီကနေ့မနက်ပိုင်းကစလို့ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်နေပြီလို့ KIA တပ်နဲ့နှိစက်သူတယောက်ကပြောပါတယ်စခန်းတိုက်ခိုက်ခံရပြန်နောက်မနက်၈နာရီလောက်မှာတော့ကင်းထောက်လေရင်နဲ့ပတ်ဝဲခဲ့တယ်လို့လည်းဆိုပါတယ်အဲ့ဒီခလာရ111တပ်စခန်းဟာရှမ်းပြည်နယ်မြောက်ပိုင်းမဘိန်းမျိုးနယ်ငအိုးရွာအနီးကတာနယ်ရွှေလီတံတားအဆက်မှာရှိတာဖြစ်ပြီးအင်အား200ကျော်နဲ့တက်ဆွဲထားသလိုမျိုးလကတာရှမ်းမြောက်ဘက်တွင်မှစစ်ရေးလှုပ်ရှားနေတဲ့တပ်ရင်းတွေစုပေါင်းပြီးတော့အထိုင်ချထားတယ်လို့ဆိုကြပါရယ်ကချင်လူလက်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာမတ်လ9ရက်နေ့ကစပြီးမြစ်ကျနားပမော်လမ်းပိုင်းကစစ်ကောင်စီရဲ့တပ်စခန်းတွေကိုဇက်တိုက်တိုက်ခိုက်သိမ်းပိုက်နေပြီးဗျူဟာကျတဲ့တောင်ကုန်းတွေနဲ့တပ်စခန်းကြီးတွေကိုသိမ်းပိုက်ထားပြီဖြစ်ပါရယ်ကချင်ပြည်နယ်ဝိုင်းမော်အောင်မြင်နေ့ကျေးရွာမှာစစ်တပ်ကထွက်ခွင့်မပြုလို့လူသားတန်းအဖြစ်ခံနေရတဲ့ဒေသခံတွေကိုကယ်ထုတ်ဖို့ခက်ခဲနေတယ်လို့သိရပါတယ်။မတ်လ၈ရက်နေ့ကစပြီးအောင်မြင်နေ့ဒေသခံပြည်သူတွေကိုရွာထဲကနေထွက်လာလို့မရအောင်ရွာဝင်ထွက်လန်းတွေအားလုံးကိုစစ်ကောင်စီတပ်ကဝလုံးတန်းပိတ်ဆို့ထားတာဖြစ်ပြီးဒီကနေ့မွန်းလွဲပိုင်းအထိဒေသခံပြည်သူတွေကိုကယ်ထုတ်ဖို့ညှိနှိုင်းလို့မရသေးဘူးလို့ဆိုပါတယ်။ပိတ်မိနေတဲ့အောင်မြင်နေ့ဒေသခံပြည်သူတွေရွာထဲကကယ်ထုတ်ဖို့အတွက်ပါသာရေးအဖွဲ့အစည်းနဲ့ငင်းချမ်းရဲ့ကြိုးဆောင်ဖွဲ့ PGG တို့ကညှိနှိုင်းခဲ့ကြပေမဲ့ကချင်ပြည်နယ်မပခတိုင်းမူကတဆုံတရာပြန်နယ်ပြောကြားတာမရှိဘူးလို့ဆိုပါတယ်။၄ရက်ကြာကြေးရွာတွင်ပိတ်ဆို့ခံထားရတာကြောင့်အစအတော့ပြက်လက်တဲ့အပြင်ရွာသားတချို့ကလည်းလက်နဲ့ကြီးကြီးထိမှန်ပြီးတေဆုံတာတွေလည်းရှိနေတယ်လို့သိရပါတယ်။အောင်မြင်နှစ်ကြေးရွာမှာအင်ချင်နေရာကျော်ခန့်နေထိုင်ကြပြီးတိရခံပြည်သူအားလုံးနီးပါးပိတ်မိနေတာဖြစ်ပါတယ်။ဂရင်းနီပြည်ဖာဆောင်မြို့ပေါ်မှာတိုက်ပွဲဖြစ်ပွားပြီးနောက်တောတောင်ထဲမှာဆစ်ဆောင်နေရတဲ့ပြည်သူတွေတဲ့ကလေးတွေအပါဝင်လူကြီးတွေဟာအရေးပြားအနာဖြစ်ပွားနေကြပါတယ်။တောတောင်တွေထဲမှာတဲထိုးပြီးတော့နေနေရတာကြောင့်ပိုးမွားနဲ့တိရွက်တွေထိမိတဲ့အတွက်ရားရံနေကြသလိုတုံးဆွဲတဲ့ရေကြောင်လည်းဖြစ်နိုင်တယ်လို့ဆိုကြပါတယ်။အရေးပေါ်အတွက်တောက်ဆေးအပြင်လိမ့်စည်းလည်းမရှိတာကြောင့်ပျောက်ကင်းမှုမရှိဘဲပိုပြီးတော့အဖြစ်များလာတယ်လို့ဆစ်ဘေးဆောင်တွေကပြောပါတယ်။အဲ့ဒီဆစ်ဆောင်စခန်းမှာဖာဆောင်မြို့ကထွက်ပြေးတိန့်ဆောင်လာတဲ့စစ်ဘေးရှောင်လူဦးရေ900ကျော်ရှိပြီးအရေးပြားအနာဖြစ်တဲ့သူကလေးအပါဝင်လူကြီးစုစုပေါင်းအယောက်30ကျော်ရှိနေတယ်လို့ဆိုပါတယ်ဖေဖော်ဝါရီလ29ရက်နေ့ကစတင်တဲ့ဖာဆောင်မြို့တွင်းတိုက်ပွဲဟာဒီနေ့ချိန်ထိဆက်လက်ဖြစ်ပွားနေဆဲဖြစ်လို့စစ်ဘေးရှောင်နေရတဲ့ဒေသခံတွေဟာနေရက်ကိုပြန်ပြီးတော့နေလို့မရသေးပါဘူးရှင်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။တိုက်ပွဲတွေပြင်းထန်နေစေဖြစ်တဲ့ကချင်ပြည်ဝိုင်းမော်မြို့နယ်အောင်မြင်နစ်ကျေးရွာမှာစစ်တပ်ကဒေသခံပြည်သူတွေကိုကယ်ထုတ်ခွင့်မပေးတဲ့အပြင်ရွာတွေကထွက်လာရင်ပြစ်ဒဏ်မယ်လို့ချင်းချောက်ပြောဆိုထားတယ်လို့ဆိုကြပါရယ်။အချိန်အသေးစိတ်ကိုကချင်သတင်းဌာနကအမိုးအတင်ဆက်ထားပါရယ်။တိုက်ပွဲပြင်းထန်နေစေဖြစ်တဲ့အောင်မြင်နစ်ကျေးရွာမှာစစ်တပ်ကဒေသခံပြည်သူတွေကိုရွာအတွင်းကနေကယ်ထုတ်ဖို့ကြိုးစားနေပေမဲ့ထွက်ပြေးရင်ပြစ်တတ်မယ်လို့ချင်းချောက်ပြောဆိုထားတာကြောင့်ဒီကနေ့အထိကိုပိတ်မိနေဆဲဖြစ်တယ်လို့စစ်ဆောင်ကူညီနေသူတွေကပြောပါတယ်။မလာရှီယာနေကစပြီးတော့ပိတ်မိနေတဲ့အောင်မြင်နစ်ဒေသခံပြည်သူတွေကိုရွာတွေကနေထွက်လာလို့မရအောင်ရွာထွက်လန်းအားလုံးကိုဝလုံးတန်းပိတ်ဆို့ထားတာဖြစ်ပြီးတော့ဒီကနေ့မနက်ပိုင်း10နာရီဝန်းကျင်အထိဒေသခံပြည်သူတွေကိုကယ်ထုတ်ဖို့ညှိနှိုင်းလို့မရတဲ့အခြေအနေမှာရှိနေတယ်လို့ညှိနှိုင်းကူညီပေးနေတဲ့တာဝန်ရှိသူတယောက်က KNG ကိုပြောပါတယ်။ Yeah, me go ya.在美麗那蒙索永客尼蘭瑞下備沒脫眼費沒所以安內他嘛是你的斯達卡搖達瑞阿公龍哥搖風機將你背他疲了都都搖的嘛是也漏下你的阿米徹都脫沒所以呢我龍擔背他的搖達瑞呢巴達爺塞瑞呢銀南記的不漏你也什麼撇無那送筆子記呢銀南背沒擔木個阿撇沒背得無ပိမိနေတဲ့အောင်မြင်တဲ့ဒေသခံပြည်သူတွေရွာတွေကကယ်ထုတ်ဖို့ရန်အတွက်ဒေသခံဖုံးကြီးဆရာတော်တွေနဲ့ဘာသာရေးအဖွဲ့အစည်းတွေကတာဝန်ရှိသူတွေညှိနှိုင်းဆောင်ရွက်ခဲ့တယ်လို့ငြိမ်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ကထပ်မံညှိနှိုင်းပြောဆိုပေမဲ့ကချင်ပြည်နယ်တိုင်းမှုကတစုံတရာပြန်လည်ဖြေကြားခြင်းမရှိသေးဘူးလို့ဆိုပါတယ်မလ17ရက်နေ့ဒီကနေ့အထိအောင်မြင်တဲ့အောင်မြင်တဲ့ကြေးရွာအနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်ပြီးတော့အခုလိုကြေးရွာအတွင်းမှာပိတ်ဆို့ခံထားရတာကြောင့်စားတော့ပြက်လက်တဲ့အပြင်ရွာသားတချို့ကလက်နဲ့ကြီးထိပြီးတိတ်ဆုံးသွားတဲ့သူတွေပါရှိတယ်လို့သူကဆက်ပြောပါတယ်။အဲရပူနာမတူချမ်းတော့ပြုံးမယုံဘူးလို့ရှားရပဲဟိုမှာနေ။ဒီရခံတွေထွက်ချင်တာကရွာထဲမှာအစားတော့ခက်တယ်။ကလေးတွေဒုက္ခရောက်နေတယ်။ရွာထဲမှာတိတ်ဆုံးတဲ့သူတွေလည်းရှိနေတယ်။တိတ်ဆုံးတဲ့သူတွေကိုတော့ရွာရဲ့ခြံဝန်းနေရာတွေမှာမြေမြုပ်တို့ကြိုခိုင်းတယ်။ဘလို့မှထွက်လို့မရဘူး။မြောက်ဘက်ပိုင်းကလည်းလက်နဲ့ကြီးပစ်တယ်။ဒီကျောင်းနဲ့လည်းဘုံလာကျဲတယ်။ဒလုံးနဲ့လည်းပစ်ခံရတယ်။မြေပြမာရပစ်ခတ်နေကြတော့ရွာသားတွေကကြောက်ပြီးအကုန်ထွက်ချင်ကြတယ်။ဒါကြောင့်အကုန်ထွက်နေပြီ။တခတ်ကြံကောင်းနေရင်ရှာနေတော့ဖြစ်အဲ့လေဒီလိုမျိုးကတော့အောင်မြင်နစ်ကြေးရွာမှာအင်ဂျင်နီယာကျော်ကန်းလောက်နေထိုင်ကြပြီးလက်ရှိမှာဒေသခံပြည်သူအလုံးနီးပါးကထွက်လာလို့မရအောင်ပိတ်ဆို့ခံထားတာဖြစ်ပါတယ်။မွန်ပြည်နယ်မှာစစ်မှုပြန်ထမ်းဖို့စစ်မှုထမ်းဟောင်းတွေကိုစစ်ကောင်စီကအစတင်ပြီးတော့ဆင့်ခေါ်နေတယ်လို့ဆိုပါတယ်။တန်လွင် Time သတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်။ဆရာနာသိယူခြင်းကနေ၃နှစ်ပြည့်ကာလအထိစစ်မျက်နှာများစွာရင်ဆိုင်ထားရတဲ့စစ်ကောင်စီတပ်ဟာမြေပြင်ထိတွေ့တိုက်ပွဲတွေမှာမစုံတမ်းခံစစ်စခန်းတွေကနေတရင်အလဲဒေတာကုတ်ကဲမှုနဲ့စစ်စင်ရေးကုတ်ကဲမှုဌာနချုပ်အထိဆုံးရှုံးမှုများစွာနဲ့လက်လွတ်ခဲ့ရတာပါဒီအချိန်အနေမှာစစ်ကောင်စီကစစ်မှုထမ်းဟောင်းတွေကိုပြန်လည်ခေါ်ယူနိုင်ဖို့အာဏာရှင်ဟောင်းဦးသန်းရွှေလက်ထက်2010ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့အရန်တပ်ဖွဲ့ဥပဒေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့မှာအသက်သွင်းခဲ့တာဖြစ်ပါတယ်။စစ်မှုထမ်းဟောင်းတဦးကတော့လက်ရှိမှာစစ်ကောင်စီဟာစစ်တပ်ကနေ၃နှစ်အတွင်းအငြင်းစားယူထားသူတွေနှုတ်ထွက်ထားသူတွေကိုအရန်တပ်ဖွဲ့အတွက်ပြန်ခေါ်နေပြီးတကြံအလွန်မှာမွန်းမံတင်နန်းပေးဖို့ရှိတယ်လို့တန်တိုင်းကိုပြောပါတယ်။၃နှစ်တွင်းနေကိုစစ်ခေါ်နေပြီ။ကြံပြီးစမ်း။ဆက်ပြီး၃နှစ်တွင်းနေစခေါ်နေ။ဦးကနေကြီးပါရောမောင်လည်းခေါ်နေ။ရှုပ်တော့မများတော့ဟိုဖြစ်နေ။ဆက်ပြီး၃နှစ်တွင်းမှာအခုခေါ်နေသူရဘုန်းကြီးကအခုလို့လည်းတို့ရတို့ရကပြည်နေခေါ်လာပြီခေါ်လာပြီတော့ဘာမှတော့ဆက်ပြီးတော့ဟိုတောင်းထမ်းတော့မရခေါ်ရသူရပေါ့တော့တော့အခုဒီစီမံကြတော့လာပြီတော့တော့ကဇန်ဒီတွေပူရမယ်ဇန်ဒီကမက်လီရတရနေနေစားတော့ပြူမလို့ပြရတယ်အရန်တက်ဖွဲ့ဥပဒေအရစစ်တပ်ကနေနှုတ်ထွက်ခွင့်ရထားသူတွေနဲ့အငိမ့်စားယူခွင့်ရသူတွေဟာထွက်ခွင့်ရတဲ့နေ့ကစပြီး9နှစ်အထိအရန်တပ်ဖွဲ့ထဲမှာစစ်မှုထမ်းဆောင်ဖို့တာဝန်ရှိသလိုကာကွယ်ရေးဦးစီးချုပ်အနေနဲ့မိမိဆန္ဒအလျောက်အဲ့ဒီလူတွေကိုအရန်တပ်ဖွဲ့ဝင်အဖြစ်ခန့်အပ်နိုင်တယ်လို့ပြဌာန်းထားတာပါအရန်တပ်ဖွဲ့ဝင်တဦးအနေနဲ့နိုင်ငံတော်အကျိုးအလို့ငါဆက်လက်တာဝန်ပေးအပ်ဖို့လိုအပ်ရင်သတ်မှတ်ကာလ9နှစ်ထက်ကျော်လွန်ပြီးကာကွယ်ရေးဦးစီးချုပ်ကတာဝန်ပေးအပ်နိုင်တယ်လို့လည်းဥပဒေမှာဖော်ပြပါရှိပါတယ်
Ayan tak payah ubi ayah, senko kaya re duri ha. Tambah niya, tambah acheh aduin, sembuh tambah layau ya mampir bi. Layau cem si be piak gua baga, tahun ni tambah pula, tahun dah ngui dah abis. Dan ni along cama nang deh lu tiya bari. Nang ye si ye li lang tong tadu udang so nang ah, tak payah si bong mampir milih apa. In ah ada dan lu ani dah ha, ni dah si bi. Sembuh dah hang duin ne, ah pi dah ha, ah mampir pula tong tadu bari. Kau biang bi pi je soli ya, sembuh dah bua ni bi, ni dah yu kah ni bi, tahun jari. Soalan itu aku jauh dulu sedar jauh sendiri, di dunia semua macamnya, sana di tempat ni sedar tu di luar ni apa ya, apa kita dia, yang bobi dong, ayo baca jauh sini tu jangan lupa tunggu baca. Tapi rego pemain tadi ye yule si le sedar ha, nanya anak tu tengu jengah sapi, kugan tolan sedar, en apa yang di muka pihon nampu, sebiji re sembuh tanah dunia, suaikan jatuh tu rego bah, jangan lekan ni ala bah. กรณีปีเดียวลูกเจ้าจามิวพิเคยิงกรณีปีเยธานาเคสปีโกตั้งใจนั่งจ้างกรณีปีจ้ากาลาอุชุยกองสีไอซีกาอธิบดีเจ้าไลบารีอธิษฐานกรกันนาราวดีไทม์เดินชนะกามอลิมยาสุซีทาบารีกรณีปีเรตไปเรจ้าตั้งใจนั่งจ้างปีดูริฮะจามิวมิวจ้าเปียวสงนาชินีปีเอริเปียวสงมูเรจ้า กรณีพิเศษฐานะเคสบีโกแต่งจ้างในเนื้อกรณีพิจารณาแล้วเฉลี่ยกองสีไอซีตัวเยมุนเนื้ออุปนิยกาเปียวบารีเกลูเปียวราเรตินยาเชนันเรเปียวลูเปียวตินยาเรเปียวบ่อนะแต่เมื่อกองสงการอจุนโอไอซีนี่เนี่ยบาลูปิโลยาเลสุราจุนโอจิรูลุทอยเนี่ยวุสมุทานาชีรบ่อนะไอเดียเอามาเคสบีสุราชีรบ่อนะกรณีพิเนี่ยยึดอะไรบ่อนะไอเราคีนีพิยึดอะไรบ่อนมาอามู ว่าบิดอมาแต่งจ้าผู้รู้อะไรบ่ได้กางโซลุนเนี่ยฮะวะเนาะเอเดียวอุตส่าห์พยายามเองบิดอมาเอ็นปัตย์บิดอมาเคสปีกันเนี่ยรู้อะไรสุดนั้นเสียมือเลยรู้อะไรรู้ชัวนักเสพเรื่องมันต้องงานเนี่ยตัวรู้ไปเลยไม่บ่เนาะกรณีปีลอยกองอยู่ประมาณใจป่วยพี่ป้าปีเรนเอาอยู่ในลู่ทุเรียบิลุยากูชอบไปแต่งช่างในใจอาบีแชมป์ปีเนี่ยเด็กกูแต่งช่างใจอาตุเรียนสีนี้บ้างเลยเลชิมาเลยแชมป์ปีเนี่ยจำไหมสีสันอยู่ในจุดมา ใจป่วยพี่ป้าหนีได้ด้วยถ้าเสียสละเนี่ยเรื่องกรณีที่ตาแข็งหนึ่งฮะปีนี้เปลี่ยนแล้วมาเปลี่ยนสงนารีสิทธิ์โลกรณีปีกันเนี่ยแชมป์ปีเพื่อตัวแล้วมาเลยเตรียมจัดที่ยาโรเบเปลี่ยนสงได้ปีดูรีเลชินีเดลูเดต้าแข็งหนึ่งก็เปลี่ยนสูจาวารีปีดูรีเปลี่ยนสงได้เตรียมเนี่ยปัตตาบีเคสปีลูมุกอยากสามีนามาแต่งจ้างลาลาเรื่อยสิทธิ์โลลูกอะไรสักแค่ที่ลายเอาแต่งจ้างลาเรื่อยสิทธิ์เดลูเคสปีเย่พวกกับเปลี่ยนวารีเคสปีนี
တာဝန်ရှိသူကိုဘိုဘိုကအခုလိုပြောပါတယ်ဒီလူပြောင်းလာတိုင်းတိုင်းရှိတဲ့ကရှိလို့ရှင်တော့ကျွန်တော်တို့ကအဲပြောက်တဲ့လူကိုတို့တို့ပါကြောင်းမယ်ပေါ့နော်တချို့ကတော့အမှုကိစ္စရယ်နဲ့ညှိဆောင်အောင်လို့မှအဖမ်းခံရတော့မျိုးအဲဖမ်းခံရပြီဆိုရင်ကျွန်တော်ကကျွန်တော်ဘယ်စကားမှဖမ်းတာလဲအဲ့လိုမျိုးပြန်ပြောပြပေးတယ်ဘာမှမဖမ်းခံရတာလည်းပြောပြတာရှိတယ်ကဒါလို့အဲ့လိုမဟုတ်ပဲနဲ့တခြားတော့လည်းသူပြောက်သွားလို့ဆိုတော့ကျွန်တော်လူပြောက်တိုင်တန်းဟောပေါ့နော်လူပြောက်တိုင်ချက်ဖွင့်ပေးတယ်ဖွင့်ပေးလို့မှကျွန်တော်စခန်းနေရာနေဒီပြောက်တဲ့လူတွေကျော်တက်နိုင်တော့ဒီရဲဘော်ကြီးမှဒီစခန်းလေးမှဖြတ်ပြီးမှတူတပုံလေးဖြတ်လို့မှလူရှာပေးတာမျိုးလုပ်ပါလေဗျာဟုတ်မတူညီတဲ့ပျောက်ဆုံးမှုတွေတဲ့ဖန်းစီခံရတဲ့ပြည်သူတွေအတွက်အမှုလိုက်ပါဆစ်ဆေးဆောင်ရွက်နေတာရှိပြီးပျောက်ဆုံးသွားတဲ့သူတွေအတွက်တော့လူပြောက်တိုင်စာဖွင့်ပေးနေတယ်လို့ကိုဘိုဘိုကဆက်ပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မတော်ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိ5.2 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ
BNI Radio စီစဉ်ကုန်နားဆင်ခဲ့ရတာပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်မတွေ၊စက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတော်တော်ရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းပွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့ WOFL Facebook Page Messenger နဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group တို့မှာစာရေးသားပေးပို့နိုင်ကြပါတယ်။တော်တော်ရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကြင်ဝေးပြီးကိုစိတ်နှစ်ပါးစမ်းမချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးစမ်းမကြပါစေရှင်